လွန်ခဲ့တဲ့နေ့တွေကသတ္တပတိမေယဂုံတ္တိအထူးဒါလေးကြီးစပြီးတော့ပြောသွားတာအဆုံးမတတ်တတ်သေးပါဘူးဒီလိုကြီးဆက်လက်ပြီးတော့ပြောပါမယ်သတ္တမေယသူကြားဟောထုတ်ပြန်ဤတို့ပေါ်ပြသည်ဆိုတော့ကျန်ရများမှာပေါ်ပြထားတယ်နော်အပေဘူးရဲ့ရှိလို့ဆက်ပေါက်ဖက်တဲ့ခြင်းကြီးကဒီတော့တတဘာမှာယုတ်တရားနာတရားတွေပေါ်မှာယုတ်နာအနေနဲ့ပဲသင်ယူကြည့်လို့ပဲဖြစ်ဖြစ်အရှိမရှိလို့ပဲဖြစ်ဖြစ်ဉာဏ်ကွဲနေတာပဲယုတ်နာကပုဂ္ဂိုလ်သတ္တဝါကဒီယုတ်ကြမင်းမဆိုတာဒီလိုတက်တာဒီအစွဲအတ္တတိအစွဲကြီးအစွဲကြီးတော့တတပတိမကအဲ့အပြတ်ရှင်းလိုက်တာကိုဟိုရှိတဲ့ပါဟနဲ့ဒါတော့ဤသလေးပါတရားတွေကိုလည်းပဲကိုယ်တိုင်သိနေပြီဖြစ်နေတော့တရားမြင်တော့တရားမြင်ဆိုတဲ့အတိုင်းတရားမြင်တော့လည်းပဲတန်ခါမြင်ဆိုတဲ့အတိုင်းပါယရနာသုံးပါဉာဏ်ဖြစ်တဲ့ဝိဉာဉ်ကြီးတဲ့တရားတရားကလည်းပဲသူကစစ်စစ်မပြတ်ပြင်းနေတော့အောင်ခိုင်သွားပြီခိုင်သွားတော့သူလိုသူလိုနဲ့မွေခွဲနိုင်တဲ့ဥပ္ပိဋ္ဌာလည်းမရှိတော့ဘူးဒါကြောင့်ယုံနာရှိငါကောင်ရှင်မှုမရှိပါတဲ့ယုံနာတရားဒီပေါ်မှာငါကောင်တရားကောင်လေးရှိတယ်ဆိုတဲ့အစိုးရလည်းပဲကျွတ်ဘုရားတရားတန်ခါယုံမမရှိပါဆိုတာဘုရားရဲ့တရားရဲ့တန်ခါရဲ့ဇာတိဘုံမှာလည်းပဲယုံမတန်ရရရှင်းရတော့ယုံမတန်ရရရှင်းရတော့ဆိုတော့ဉာဏ်ဖြင့်တက်ဝင်ပြီးတဲ့ကောင်ခိုင်သွားပြီလို့ဒီလိုပြောတာပါဒါတော့ပတ္တပါတိမရဲ့ရှင်းပြပုဗ္ဗဘာကမဲ့ခေါ်တဲ့ဝိပဿနာလောကီမဲ့ဒီလည်းပဲကိုယ်တိုင်ကမှပွားထားတာပွားတဲ့ခဏမှာကိုယ်ရဲ့ကပေါ်သမျှဒုက္ခသစ္စာဖြစ်တဲ့တရားတွေသူတို့ပြည်တိုင်းလိုက်ပြီးတော့ရှုလို့ဉာဏ်ကြီးတစ်သိသေးတစ်သိပေါ်နေဖြစ်နေတာဒါလည်းတင်ရှားနေတာပဲဒုက္ခသစ္စာပိုင်းခြားပြီးခြင်းဖြင့်ဒီလိုပိုင်းခြားမသိလို့ရှိရင်ဖြစ်ခွင့်ရှိနေတဲ့သမုဒိယသစ္စာခေါ်တဲ့သာယာမှုပေါ်တယ်သတ္တနာဒါလည်းပဲပြောနေတယ်ကြီးတဲ့ခိုက်တာမှာကိလေသာဆင်းရဲတယ်ဟောဒီမှာသဝဲတို့သဝဲတို့အချိန်တိုင်းချိန်တိုင်းရင်းနေတာရင်းမှုလည်းပဲဆိုင်မှုကိစ္စပြီးပြီနေတာဒီတော့အရိယာမင်းရဲ့ခြေပိုင်းဥပဘကမဲ့ဒီလည်းပဲဒီမှာသိပြီစိတ်တိုင်းစိတ်တိုင်းမလို့ပွားပြီးသားဖြစ်နေတာသူကသစ္စာပိုင်းခြားကြည့်ခြင်းဖြင့်ကျန်တဲ့သစ္စာ၃ပါးလဲပယ်ဖို့ဆိုင်ဖို့ပွားဖို့အလိုလိုကြီးကြီးတော့တယ်ဒီသစ္စာ၄ပါးလည်းမြင်နေတာပဲဒါတော့ဘုရားဘာသာမဲ့ခြင်းအကျင့်တရားတွေလည်းဒီမှာပါနေတာပဲသဇုံတရားလက်ကျေယုံနဲ့ဣတိသာမသင်္ကြေတန်မြာမလွံ့ရောက်တယ်ဆိုတာလက်ကိုမခံတော့ဘုရားပတိမဖြစ်ခြင်းလဲဆိုတာသတော်လေးခံရလာပါဘူးကိုယ်ရကျုံးလာပြီဟုတ်ကိုယ်ရကျုံးလာပြီဆိုတော့မမှန်တာဒီလက်မခံတော့ဘူးအဲဥပဒနာဉာဏ်ဤနောက်ဆုံးဤပြည့်စုံပြီးတော့ယုံနာတော်ဆုံးခြင်းနဲ့နိဗ္ဗာန်ကိုသတ္တပတိမဲ့ညာဥညာနဲ့မျက်မှောက်ပြုလိုက်တာနဲ့အမှအငိမ့်တကယ်ရှိပါလားဖြစ်ပြနေတဲ့ရုပ်တန်နတ်တွေပြတ်သေးသွားတာမှန်တာပဲငိမ့်တယ်လက်ခံလိုက်ပတ္တပတိမဲ့နဲ့မျက်မှောက်ပြလိုက်တာနဲ့ငိမ့်တယ်မျက်မှောက်ပြလိုက်တာနဲ့အပယ်လေးပါးကြောက်ရွံ့စိတ်ဓာတ်ပြည့်နေတာဒီလည်းပဲတစ်ခါပြတ်သားလိုက်တာကပြတ်ရှင်းမလိုက်တာအဲဒီကကြမ်းမှာတရားဝင်ဖြစ်သွားတာပါနိဗ္ဗာန်မြင်တာကျင့်သစ္စာမှန်စွာသိဖို့ကြည့်ဆိုတာပါနိဗ္ဗာန်မြင်လိုက်တာနဲ့
ုကတိစာပိုက်စာတိဒုတိယတိစာပယ်ဟုနဲ့မကတိစာပွားဟုစီးပြီးသွားတယ်စီးပယ်ပိုက်ပွား၄ပါးတိစာအပိုင်ရဥစ္စာပရမတ်တတ်ဆင့်သွားပြီးသွားအဲ့တော့ကိုယ်တိုင်ကိုယ်ကသောတာပတိမမဖြစ်ခင်တည်းကသူ့ရဲ့ကြည်ရေးဘုရားဘာကမက်တိပွားလို့သစ္စာ၄ပါးလည်းပဲအဲခိုက်တိအားလျော်ဆိုတာသိတယ်ယုံနာနာမှာခြုံရတဲ့နေမှာသတ္တပတိမဲနဲ့မျက်မှောက်ကြည့်လိုက်တဲ့အခါမှာလည်းတရားဝင်နေတယ်သိသွားပြီဒီငိမ့်ကဆိုဒီကြည့်မှန်နဲ့ရောက်တာသိကြတယ်ဆိုတာကရှင်းသွားပြီမေဃတတနာနိရောဓတတနာသမ္ပဒါယသီလဗတ္တပတိယတိဆိုတာကိုကျမ်းဂန်များမှာပြထားတယ်ကောအရှင်းလမ်းရောက်မှာရှိနေနိုင်တာပြည့်စုံတဲ့အဲ့ဒီအရှင်းလမ်းရောက်မှာနဲ့အရင်းကအမှန်ကိုလည်းပဲမျက်မှောက်ကြည့်နေတာပြည့်စုံသွားတယ်ဒါဒီခုမှအရှင်းအမှန်လေးနဲ့ပြည့်စုံထားတော့သုံးတရားလို့ကျင်လို့ရချမ်းနဲ့ကြည့်လိုက်တာကသင်္ကြန်တန်တရားကလွတ်လပ်တယ်ဆိုတဲ့အကျင့်မှမဟုတ်တဲ့ဟာတွေကိုအကျင့်မှလုပ်ပြီးတော့လွဲ့လွဲ့စောစောမှားမှားဝင်မှားမှားယွင်းယွင်းဟောက်ပြန်တဲ့အကျင့်တွေတဲ့အဲ့ဒါတွေလိုက်ပြီးတော့မကျင့်တော့ဘူးသီလဗရပါရမတာဒိဋ္ဌိပြုတ်သွားတယ်။အောင်သစ္စာမျိုးလိုက်ကျင့်မှပါလိကျင့်တာဖြစ်ဆန္ဒမြဲနေမယုံကြည်ကိုယ်ကြည်သီလဗတာတဲ့သိကောင်းတယ်သတ္တပတိမဲ့ကုံတတ္တိအစူရောတယ်ဗျာနည်းဘူးနည်းဘူးဒီတော့ဒီထဲမှာလည်းပဲအပယ်၄ပါးရောက်ရှိတတ်တဲ့လောဘဒေါသမောဟဒါဒီလည်းပဲကလည်းကုန်သွားတာမာနဒီတော့ဒီမြတ်ကောင်းစားတာမနာလိုတဲ့အိတ်သာကိုယ်ပိုင်နဲ့အများပုဂ္ဂိုလ်တွေနဲ့ဆက်ဆံရပါမခံကြည့်တဲ့စိတ်မခံနိုင်တဲ့ဝိတုဘုမစ္စရိယဒါရီလည်းပဲပါသွားတယ်တရားစုအဲ့လောက်ကောက်နေတယ်ကွာအဲ့ဒါတွေကသတ္တဘာမဖြစ်ခင်ကပေရောဂါမဖောက်ဖွဲ့မဖြစ်အဖြစ်ရှိဦးတဲ့သုတိသာတွေပေါ့သတ္တဘာဖြစ်လိုက်တာနဲ့တခါတည်းအပြတ်ရှင်းမလိုက်တာဖောက်ဖွဲ့ပြည့်ရှင်းလိုက်တာဒါလူရင်းကုန်မှာပဲအပေကူးနဲ့ကြည့်ပြီးပဲဟောက်ခွဲပဲခွင်းလीတဲ့လေကောင်းတာဒီကုံတတ်တိလေးကြီးရတာသိတရာတရားရှိစီရတာပါဒီတော့တော်တော်ကြီးကြီးကျလည်းပဲအတ္တတရားလည်းဖြစ်လာတာအတ္တတရားဖြစ်တဲ့အတိုင်းအတ္တလို့ရှိရင်တကယ်ကိုယ်တိုင်းပဲဥပဒနာအခြေခံကစပြီးတော့အသိစိတ်ဉာဏ်လေးပုံပွင့်သွားမှာရည်သွားမှာအောင်ရည်ကြပြီးတော့သတ္တပတိနဲ့ဉာဏ်ကြီးဘာလို့ဘွားကလေးဆိုတာလဲပေါ်ထွက်လာပြီးအိလာနိဗ္ဗာန်လည်းမဟုတ်ပြီလိုက်တယ်။သတ္တပတိမကအိလာနိဗ္ဗာန်နဲ့တွေ့ရပြီးတော့သူကပြည့်ရတာ။ဆက်ကလေးကအိလာတွေ့လိုက်တာနဲ့ဒီကသတ္တပတိမကလည်းပြည့်သွားတာပဲသူက။ဒီကဓမ္မမပဲဘူးနဲ့ကြည့်နေတဲ့ဖောက်ခွက်ပဲတွင်းပြီးဆိုတော့သတ္တဝါကသတ္တပတိမကမပယ်ဘူးလေးတဲ့ကြည့်လိုက်တာတွေကိုဆိုင်သေးတယ်ကိုဖောက်ဖက်ကြည့်စီကိုတက်တယ်မြတ်တတ်နိုင်သလားသိရင်ပါဒီလဲတတ်နိုင်သေးသလဲဆိုတာပေါ့ဒါသိကြည့်ရမှာပေါ့အဲ့တော့ပတ္တပတိဝိရဲ့သွားရတတ်တိတတ်တိဂုံလူဝိဒေသတွေကိုကျန်ကများကအပြည့်ဝပေါ်ပြထားတယ်နတ်ဇီဝလံစီတသီတမေသောလောဘခန္ဓာဒီနာနေဝိကနာမေဘကရောတိတဲ့ပိစ္ဆအနမ္မတကသံသာရဝတ္တဒုက္ခသဘုဒ္ဓသောတိတိသဗ္ဗအပါယသဘာဝနိရှိတဟတိသတ္တနာရိယဒနာနာသမုတ်ပိဘာဝံကရောတိအတ္တိကမိစ္ဆာမေကပဒရတိသဗ္ဗဝေရဗျာနိဥပသမေတိသမတံဥဒ္ဒကဩရတပုဒ္ဒဘာဥပနိတိ
အညေသာသအလေးရပတာနာအာနိတာသနာပတိလာဘာယသဝတတိဥဒုတိအထရတာကပတိလေးသမမိတ်ဆိုထားပါတယ်ဒီတမေကိုဤသောတပတ္တိနဲ့ဒီလောဘခန္ဓာဒီနံလောဘဒေါသမောဟအထိုင်ကျဲတယ်ကိုဒီဝနလောဘခန္ဓာဒီနံလောဘဒေါသမောဟအစရှိသောအဆိုင်ကျဲတက်တဲ့သူကလည်းတက်တဲ့သူကိုနိဗ္ဗာန်မေဝဖောက်ဖဲစစ်စည်းခြင်းကိုသာလျှင်နသရဝတိပြုဒီမဟုတ်တဲ့အဲ့ဒီသောတပတိမေကလောဘဒေါသမောဟအဆိုင်ကျဲတက်တဲ့ဆိုတာဖောက်ဖဲသတိရင်တက်တဲ့မဟုတ်ပါဘူးသတိရင်မဟုတ်ပါဘူးတဲ့မပြရအတိသာစိစေကအနမတေကသံတရာဝတ္တဒုက္ခသမုဒ္ဒံအဆုံးမတင်ဝိညာဉ်ရင်သံတရာဝစင်းရဲ့သံတရာဝစင်းရဲ့ဒီဟူသောသမုဒ္ဒရာရည်ရင်ကြည်ကြီးကိုသောတူတိ၆ခန်းစီပါ၏တဲ့သဗ္ဗပါယသဝရဏီလုံးလုံးသောအပင်လာရောက်စကားပေါ်သူကိုပြည့်ရသည်ပြိဿူပြေးပါ၏။ဒါတွေပြပါ။နောက်တစ်ခုကြီးတစ်ခုကြီးဒါတွေရှင်းသွားမယ်။လက်ထမခုနကသောသောပင်ကပြောခဲ့မပင်ဘူးမြဲရှိနေခဲ့ဖောက်ဖွဲပယ်ခွင်းသည်ဆိုတော့သတ္တပတ္တိမကအဲ့ဒီအပင်လေးပါလာရောက်စီတတ်တဲ့ကိလေသာအဆိုင်ဆဲလောက်ကိုသာတက်တဲ့ကူကဖောက်ခွဲစစ်ကြီးဟုပြုတယ်လားဆိုတော့ဒီမျိုးကိုဆက်လာတယ်ဒီစီကြရတာကအဲဒီကိလေသာဆိုင်ခဲတက်တဲ့ဖောက်ခွဲပြစ်ကြီးမှုကသူကပြုလုပ်တာမဟုတ်ပါဘူးတကယ်စဉ်းစစ်တော့ဘုရားမှာအဆုံးမတင်တဲ့သံတရားကိုဆင်းရဲပြီဆိုတော့သမုတ်ပြရည်ရည်ကြီးကိုလည်းပဲ၆တူ၆ခန်းစီပါတယ်အစတူပါလို့ဒီမှာအကျိုးကြီးတစ်ခုချင်းတစ်ခုချင်းပေါ်ပြသွားတယ်ဒီမှာအဲ့တော့ဒီနေ့အနမိတ်ရတံပရာဝတ္တဒုက္ခသမုဒ္ဒသောတိကြီးဆိုရတာမှာတိတ်တည်းပြောရမှာအနမတေကပါဒီလိုလုံးရတော့ရှင်းရတယ်ဒီမှာအနမတေကသံတာရဝတ္တဒုက္ခသမုဒ္ဒစကားကြီးသိပေါ်ပြီတော့ပြတာလေ။အနာပတေကဆိုတာဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေရဲ့နားမှာတော့ဒီစကားကရင်းနှီးနေပါလိမ့်မယ်။အဲတော့အများပြန်ရောကတော့အစမရှိအစမရှိမတိရတော့အစရှိတော့ဆိုတော့မတိရတော့အစရှိတယ်ဆိုလို့ရှိရင်အစမရှိဘူးဆိုတဲ့အဓိပ္ပာယ်ပေါ့။အဲ့တော့ရှင်းရှင်းဖို့အစစ်အစစ်ပြန်ပြီးတော့ယူပြတ်မယ်ဆိုလို့ရှိရင်တော့ဒေကစကြတယ်လေဆိုတာပေါ့ဒီမှာအစဆိုတော့ဒါတော့ယူပြတ်လို့မရဘူးပေါ့အစလည်းမရှိဘူးပေါ့စကြတာဟာကြီးတော့ထားလိုက်ပေါ့အခုဒီမှာနောက်အနာကပေါ့အဖို့ကကြည့်ရမှာနောက်အနာကအဖို့အစတာမသိနေမယ်လို့အဆုံးကတော့ဒီမှာရှင်းနေပြရှိတယ်တရားသစ္စာပုဂ္ဂိုလ်တွေဆိုလို့ရှိရင်တော့ဘောအဆုံးကတည်းကဒီတဲ့ပြည်တွေဘောအသစ္စာနေတဲ့ပုဂ္ဂိုလ်တွေကတော့အစမရှိဘူးအစမရှင်ဘူးအဆုံးလည်းပဲမမြင်နိုင်ဘူးအခုဒီမှာအနမတေကသာဘောလေအဆုံးမရှင်တဲ့အနမတေကအနမတေကအဲ့ဒါတွေပါတယ်လို့ဒီမှာတန်တာရဆိုတာသမလိုပြန်တော့တန်တရားပြန်လိုက်တယ်။ပမမှုတက်တဲ့ကတော့ယုတ်တဲ့နန္တတူပေါ့လေ။ဆက်ဆက်ပြီးတော့တပွဲပွဲပေါ့လေဖြစ်နေတယ်။ဖြစ်နေပါပဲယုတ်ရှင်နန်းရှင်နေပါပဲ။အဲ့ဒါတန်တရားခေါ်တာ။ဒီမှာအကြောင်းတိုက်ဆိုင်နေဖြစ်နေတဲ့ယုတ်ပြန်တဲ့တရားတွေ။ယေစီကမြင်သွားတဲ့အခါမှာယေစီအကြည့်သာသောယေစီအားသိရောမြင်ကြည့်တာမြင်တွေ့တာမြင်ခံစားတာကယုတ်တဲ့နန္တတူ။ဆက်မပြတ်ဖြစ်နေတာတော့
ဆက်တယ်ဒီသံဃာခေါ်တာပဲသို့သူကြားတဲ့ခိုက်တာမလို့ဥဒနာတ္တိစံပြခြင်းရုပ်ရှင်နာခြင်းတွေပါပဲနာတဲ့ခိုက်တာသားတဲ့ခိုက်တာပြီးတဲ့ခိုက်တာပြီးတဲ့ခိုက်တာဒါပါပဲအဟောင်းကိုပြည့်ပြည့်ပြီးတော့အတိတ်တွေဆက်ဆက်တယ်အဲတစ်ခုပြီးတစ်ခုပြတ်တယ်လို့မရှိဘူးအဘုဇ္ဇိဏဆိုတာအဘုဇ္ဇိဏမပြတ်မဆက်တပွဲဝဲဆိုတာအဲ့ဒါလို့ယုံနာရှိရှင်ကြီးကိုပါဠိလိုသံသာရဗမာလိုသံသာရဗမာမှုတက်တဲ့ဆိုလို့ရှိရင်တော့အကျောင်းတိုက်ဆိုင်တိုင်းပေါ့လေအဆက်မပြတ်အပွဲဝဲဆုနေတဲ့ယုံရှင်နာရှင်လို့ဒီလိုပြောရပါပါပဲဒီညီညာစတဲ့လူတော့အကြီးချင်းလာတော့ဒီဟောင်းနဲ့ရေတဲ့ကျင်းတော့ဆက်ဆက်ပြီးတော့မှဖြစ်နေတာပဲကြက်တယ်လို့မကြည့်ဘူးရေချခံရတာမတိမ်ကောတဲ့ငယ်မပြတ်သေးတဲ့ငယ်ကလာပါလို့ဒီကြီးကြီးကြီးကြောင်းကြီးကမပြတ်ဘူးသူကကျင်းတော့သဘောတူပြီးဆက်ဆက်ပြီးတော့ဖြစ်နေတာပဲဒီဟောင်းကအောက်တက်ပြီးတော့ဒီတိတ်တွေပဲနောက်ထပ်ဆက်နေတာပဲဒါလိုပဲအကြောက်တိုက်ဆိုင်ဒီတရားနာတရားတွေဟာတဝိုက်ချောက်ပါကအမျိုးမပြပဲဖြစ်နေတာပဲဖြည်းဖြည်းတော့ပြဲသွားဖြည်းဖြည်းတော့ပြဲသွားဖြည်းဖြည်းတော့ပြဲသွားဆိုတာပါ။အဟောင်းဟောင်းကြီးကပြက်ပြက်ပြီးတော့အတိတ်တိတ်ဆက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 ်နေတာ။နားတယ်အားတယ်လို့ရှိရင်ဘဝတဏ္ဍာရီမကုန်သေးတဲ့ကာလပါလုံးအဲ့ဒီဘဝတဏ္ဍာအကြောင်းကြည့်ပြီးတော့ဆွဲလာမှုတွေဝင်ပြီးဘဝဖြစ်တတ်တဲ့ကံကြီးဆိုတာရှိတယ်။အဲ့ဒီကံကြီးအဲ့ဒီကံကြီးရတဲ့ကဘဝတိတိဆက်ရတယ်ဘဝတိတိထက်တော့အခုပါပဲဓမ္မမြင်လိုက်ကြားလိုက်နားလိုက်စားလိုက်ပြီးလိုက်ပြီးလိုက်ကိုယ်လိုက်ဆန်းလိုက်တောင်းလိုက်ငဲလိုက်ကြွားလိုက်နားလိုက်စားလိုက်ဆိုတာအဲ့ဒီခိုက်တော့မှဖြစ်နေတာကတဏှာခေါ်တာပဲအဲ့ဒီတဏှာကအပေတဏှာလည်းရှိတယ်လူတဏှာလည်းရှိတယ်နတ်တဏှာလည်းရှိတယ်ညီမတဏှာလည်းရှိတယ်အများကြီးပေါ့ပေတဏှာဆိုတာကအတယုဒ္ဒနာတက်ပြီးဖြစ်နေတာပဲလေအတယုဒ္ဒနာရှင်နာရှင်ဖြစ်နေတာအခုကိုယ်ကတဏှာမှဖြစ်နေတဲ့အဋ္ဌကဏ္ဍတဏှာမှဖြစ်နေတဲ့ရုပ်ရှင်နာရှင်တာသာဘေတံတရားပေါ့ဘုဒ္ဓိခံတံတရားပေါ့မမြင်ရတဲ့အဲသိုးရတဲ့ပုံဘဝကတတ္တဝါတွေရဲ့ရုပ်ရှင်နာရှင်တွေကသူတို့ရဲ့သိုးရတဲ့တံတရားပေါ့လူတွေမှာဖြစ်နေတဲ့ယုဒ္ဓနန္ဒရှင်တွေကလူတံတရားပေါ့နတ်တွေမှာဖြစ်နေတဲ့ယုဒ္ဓနန္ဒရှင်တွေကနတ်တံတရားပေါ့ဗြဟ္မာတွေမှာဖြစ်နေတဲ့ယုဒ္ဓနန္ဒရှင်တွေကဓမ္မတံတရားပေါ့ဒါပါပဲဘုံနဲ့ဘာနဲ့ဒီဟုတ်ပါဘူးတံတရားဆိုတာဖြစ်စဉ်ကြီးပဲအခုကြီးရတာပြောတာအဲ့တော့အဲ့တော့ကြီးကကောင်းတဲ့ရှင်နဲ့အဲဒါကြီးကရနေသလားဆိုအကြောက်တိုက်ဆိုင်တဲ့သူကဝတ္တဆိုတာလေပတ်တာသံတာရဝတ္တသံတာရဝတ္တလေပတ်လေပတ်နေတာဟာအဟောင်းကိုကြည့်ကြည့်ပြီးတော့တိတ်တိတ်ကြီးဆက်နေတာပေါ့ကျလိုက်ကြောင်းလဲသွားလိုက်ကျလိုက်ကြောင်းလဲသွားလိုက်ပေါ့ဒီမှာအဘေတံတရားဆိုလို့ရှိရင်တော့အမနာသိုးရတာပေါ့အမနာဆင်းရတာပေါ့အခုကြည့်ဦးလားတိရိစ္ဆာန်ဘုရားကြီးကြည့်ရတာဒီကောင်နဲ့ဒီကောင်နိုင်တယ်ရှင်းနေတယ်အနိုင်ကျင့်တယ်ဘုရားပဲနှိမ့်တဲ့ဘုရားပဲဘယ်လောက်ဆင်းရတော့လူတွေမှလည်းပဲကြည့်ပါလားလူဘုရားရလာဘုရားပရိသတ်ကြီးစတယ်ဆိုတဲ့သူကလူတဲ့နဲ့လက်ဒီဆက်ဆက်ပြီးတော့ရှိနေတာပဲကုနာတရေဒုက္ခဝေဒီရလည်းဒါလည်းမဆုံးနိုင်ဘူးမှာဒါကြီးချင်းရဲ့ကြီးလေလူယုံနာအတင်းရရှိတာလို့ရှိရင်အဲဒီယုံနာအရှင်ပေါ်မှာပဲဝတ္တဆိုတာပေါ့ဒီချင်းရဲ့ကြီးလက်ပတ်နေတာဒီကိုရဲကိုကအဝိဇ္ဇာနဲ့တဏှာတက်ခံပါလာတာအမှန်တရားတွေကိုမသိတဲ့အဝိဇ္ဇာကတက်ခံပါလာတယ်အမှန်တိုင်းမသိတော့အကောင်းဆုံးပြီးတော့ကောင်းစားလိမ့်လို့ဆိုတဲ့အနေနဲ့ပေါ့ตายาราปิลุฏฐาบ่ดิอวิชชาเนี่ยตนตัฏฐังตัตวะไดมาป้าละตัตวะไดป้าละတော့မရသေးတယ်อายุนี้မရသေးတယ်ဘဝนี้กูยะရှင်တော့ยะลาပြီဆိုလို့ရှင်လဲตายาตะမဲ့ซ้วมဲ့ပြီတော့ဆိုမှာနေละဒီမှာကောက်ကံသုကံนี่ဖြစ်သွားတာကောက်ကံသုကံနေရာမှာကောက်ဘဝသုဘဝဒီမှာရောက်ရတာฉาละบะแลနေပါတယ်ယုတ်တဏ္ဍာအစင်မပြတ်ဆက်စားပြီးတော့တမကိလေသာကာမဥပါဒါဟောဆိုတာခြားလဘလဲပြီးတော့ဆင်းရဲနေတယ်အဲ့ဒါကတမသံသာရဝတ္တဒုက္ခလို့တမပြောတာအဲ့ဒါက
အဆုံးမရှိတဲ့လွန်ခဲ့တဲ့ဘဝတွေဆိုတော့အစမရှိဆိုတော့တခါလိုက်ပါတော့အဲ့ဒါတွေကတော့ပယ်လို့မရှိကြောင်းလွန်ပြီးသားတွေဖြစ်နေပြီလွန်ပြီးသားတော့ပဲလုသွားပြီးတော့ပယ်လို့ဖြစ်တော့မလဲအဲ့တော့အဆုံးမရှိနိုင်တဲ့ဆင်းရဲမှုကဒါကတော့ပယ်ဖို့ရနောက်ထပ်မဖြစ်ဖို့ရဒါအရေးကြီးတာပါပဲတကယ်လို့သောတပတ္တိမဲ့နဲ့နိဗ္ဗာန်မျက်မှောက်မကြည့်သေးဘူးသောတပံမဖြစ်သေးရင်ယေသိကံပိတာအတုပကေခေါ်တဲ့အဆုံးမတင်တဲ့အပေတံတရားကိုရှင်ရဒုက္ခအဲ့ဒါလည်းပဲအဆုံးမရှိဘူးလူဘဝနတ်ဘဝလည်းပဲဒါလည်းပဲအဆုံးမရှိသေးဘူးဇမဘဝစတာလည်းပဲအဆုံးမရှိသေးဘူးအဆုံးမတင်သေးဘူးဘယ်တော့နိုင်ရှင်ထားတယ်ဘယ်လိုနိုင်ရှင်ထားတာလဲဆိုတော့သမုဒ္ဒသမုဒ္ဒကသိုးတရားကြီးတင်တယ်တဲ့ကကြီးတွေဟာတဲ့အတိုင်းခါရှိတယ်ရေကျက်လို့ရတာမဟုတ်ခဲ့ဘူးရေကျက်လို့မရဘူးဒါပေမဲ့လို့တချို့တင်္ချာပါရဂူကြီးအနေနဲ့ပေါ့လေမုဒ္ဒရာတရားကြီးတွေဟာဘလောက်တန်ရှိတယ်ဆိုတော့ဒီလိုတွေ့ချုပ်ကြည့်ကြတယ်ဆိုတာကိုအတိအကျအမှန်မဟုတ်ဘူးလို့ဖန်တယ်တော့တော့မှန်ပါလိမ့်မယ်အဲ့တော့သမုဒ္ဒရာတွေကရည်ရည်တဲ့တောင်မှဟောဒီတန်တရားကိုရှင်းရတာအပြုတ်ကျဲပြုတ်ကျဲတယ်သမုဒ္ဒရာရည်တဲ့သမုဒ္ဒရာကြီးကမှရှိတဲ့ရည်နဲ့နှိုင်းစပြီးတော့သင်စားပြီးတော့ပြုတ်တာကတန်တရားကပုံပြီးတော့ရှင်းရဲတန်တရားပုံပြီးတော့ပြုတ်ကျဲတယ်အတိုင်းအဆမရှိဘူးဘယ်တော့ကြောက်စရာကောင်းတယ်မရှိပါလားဟိုကတိုင်းတာလို့ရတယ်တရားတိုင်းတာလို့ရဘူးရေဒိသံတိတာတိရေခေါ်တဲ့အပေအပါဝင်ပေါ့အပေတန်တရားပါဝင်ပေါ့လူဘဝနတ်ဘဝတွေဒါကြီးမဆုံးနိုင်ဘူးလူဘဝနတ်ဘဝတွေကဩနာတိဒုက္ခကြီးတယ်ဒါကြီးလည်းမဆုံးနိုင်ဘူးအပြော့အမှန်ကျေတာလွန်ခဲ့တဲ့နတ်ဘရကသံသရာဘဝတွေအစမဆုံးတဲ့ဘဝတွေကလည်းပဲဘလောက်များခဲ့တယ်လဲဆိုတာဒါမပြောနိုင်ဘူးတကယ်လို့ယခုလူဘဝရရှိပြီးတော့ဝိပဿနာတရားတွေအမှန်ဆုံးလို့တတ်တာပါမဖြစ်သေးဘူးဆိုလို့ရှိရင်နောက်လည်းပဲဘလောက်ကြည့်ဖက်ရအောင်လည်းမကြည့်ဘူးသမုဒ္ဒရာတွေကရည်ရည်အတိုင်းအစရည်တွက်လို့မရဘူးဘဝကြီးရည်တွက်လို့ရမှာမဟုတ်ဘူးဒါရည်တွက်ဒါရည်စဉ်းစားရမှာပါလို့ဆိုတာအဲ့ဒါသမုဒ္ဒရာကျဲကအတိုင်းစားမရှိတဲ့ရည်ရည်နဲ့ဟောနေတာကျင့်စားပြီးတော့ကျန်ရတာပြထားတယ်တော့အဆုံးမတင်တော့တန်တရားဝစင်းရည်ရည်ဟူသင်တန်တရားဝစင်းရည်ရည်ဟူတော့သဘုတ်တရားရည်တဲ့အဲသဘုတ်တရားရည်ဟင်းရည်ရည်ပေါ့ရည်ရည်ပဲအဲ့ဒီဟာတွေကိုခိုင်းချောက်ခြင်းနဲ့ဘုရားခိုင်းချောက်ခြင်းနဲ့သတ္တပတိနဲ့ကခိုင်းချောက်ခြင်းနဲ့သတ္တပတိနဲ့မရသေးရင်သောတာပန်မဖြစ်သေးရင်အပေလည်းပဲအတိုင်းစားမရှိအပေတန်တရားလည်းအတိုင်းစားမရှိလူဝနဘဝလည်းအတိုင်းစားမရှိသောတတပတိလည်းရလိုက်တာနဲ့ပဲခါတဲ့အပေလည်းပဲအပေတန်တရားအစမတင်နဲ့အဆုံးမတင်နဲ့အပေတန်တရားလည်းပဲခါတဲ့၆သွားပြီမရေစိတ်သာတိတ်တာအတူတူပြည့်ရတာမရှိတော့ဘူးဆိုတာရစ္ဆခံရမရှိဘူးဆိုလို့ရှိရင်ဒီကြည့်ရတိမ်ခေါ်သွားတယ်လို့ပြောတယ်တိမ်ခေါ်သွားပြီခေါ်သွားပြီအပယ်လေးပါးကောသွားပြီလူဘဝနတ်ဘဝတောင်မှအဲခုနှစ်ဘဝတယ်ဗောလေပို့ပြီးတော့ပြည့်ရတယ်ဆင်းရဲမရှိတော့ဘူးအဲ့ဒါကိုပြောပါရဲ့ဟိုဘက်ဆိုလို့ပြောရင်တော့ဘဝပြတ်ဖို့ဒါပဲရှိတော့တာပဲလူဘဝနတ်ဘဝဆိုတာအပယ်ထောက်လို့ရှိရင်စမ်းတာလို့သွားပြီလေလို့ခုနကဒီဒုက္ခကြီးကြီးကမဆုံးဘူးဒါကြီးကအဲ့တော့လူဘဝလာဘဝဒီသူကတိခုနှစ်ဘဝတည်းပို့ပြီးတော့ပြရတယ်ကျုံရတယ်ဆင်းရဲနေတဲ့အဲ့ဒီဆင်းရဲကိုလည်းပဲ၆ခန့်ဆိုတာသောတာပတိမမရသေးရဲ့လူဘဝလည်းပဲအဆုံးမတင်ဘူးနတ်ဘဝလည်းပဲအဆုံးမတင်လေအဆုံးမမြင်လေဟောအခုဓမ္မဘဝကန့်တတ်လို့ရသွားပြီလူသူကတိဘဝနတ်သူကတိဘဝခုနှစ်ဘဝတည်းပို့ပြီးတော့ပြရတယ်ဆင်းရဲနေတဲ့ဟုတ်ကဲ့မရှိတော့ဘူးဘလောက်ကောင်းတယ်ဘုရားရဏတုံမှာဟောထားတယ်ယေရိယသစ္စာနိဘာဝယံတိ
ကံမီရာပင်ကနာသူတေတိတာနိသင်္ကဝိဝေဟုတိပုတံပမတာနတ်ဒီဘဝံအတ္တမမာရိယံတိကံမီရာပင်ကနာနဲ့နေသောမြတ်ပညာရှိတော်မူသောမြတ်စွာဘုရားသည်သူတေတိတာနိကောင်းစွာဟောကြားတော်မူအပ်ကုန်သောအရိယတုခာနိအရိယပုဂ္ဂိုလ်တို့ပြည့်ရတဲ့အမှန်တရားတို့ကိုယေတပုရိတာယေသောတာပန်ပုဂ္ဂိုလ်တို့သည်ဒီဘာဝယံတိမိမိကံနာမှာသင်ကြားစီရဲ့အနေအဆုထို့တွင်ရှိရေကုန်၏။နဲ့လဲတော့ဉာဏ်ပညာရှိတော်မူသောမြတ်စွာဘုရားကိုယ်တိုင်သာသနာ့နာရှိထားပြီးတော့ဒေသနာဉာဏ်နဲ့ပေါ်လို့ဒီမျိုးမျိုးနဲ့ကောက်စွာဟောကြားထားတဲ့ဒုက္ခတိသာသမုဒယတိသာနိရောဓတိသာနိမိတ်တိသာတဲ့အဒီတိသာ၄ပါးတရားတွေကိုသောတာပန်သူတော်ကောင်းပုဂ္ဂိုလ်များဒီကံနာမှာသင်္ချာသိစီတဲ့နေရာကိုသူတို့ပြီးတော့ပြလိုက်သေးတယ်။ကိစ္စာပိပေဝတိဘုဒ္ဓဗမတာတဲ့နတ်ဒီကုံအထမမာရိယံဒီဒေထုံသောတာပန်သူတော်ကောင်းပုဂ္ဂိုလ်တို့ဒီကိစ္စာဘုဒ္ဓဗမတာဘုဒ္ဓဗမတာပြင်းပြင်းထန်ထန်တရားမင်းတို့ကိုသိရင်သင်္ကာရတို့အဲဘုဒ္ဓမတ္တာတရားမင်းတို့ကိုဒီလိုမျိုးလို့ပေါ်ဝါသာသာနေကုန်ပြီသင်္ကာရဟုန်သည့်အတေရာဖြစ်ကုန်၏ဘုဒ္ဓဗမတ္တာဟိုတရားမင်းကြီးလို့ဟောတယ်ဒါတော့ဒီလူလောကမှာလည်းအနာရဘိသတိတို့လို့ဥဒ္ဒကတဲ့ကမာကြီးတို့လို့ဥဒ္ဒကတဲ့ကမာကြီးဆိုလို့ရှိရင်ခဏနေတည်းကတော့တောတာပန်ဖြစ်နေကြပါလေ။နာရဝိသတိကတော့တော်တော်အရွယ်ကြီးမှတောတာပန်ဖြစ်ပါလေ။အဲဒီလိုပုံကိုဘုံစင်ဆံပြီးတော့သွားရမယ်။ကာမဂုဏ်နဲ့မွေ့လျောပြီးတော့မိမိနေရောနေကြတဲ့တောတာပန်ပုဂ္ဂိုလ်တွေတဲ့။တရားမွေ့ပြီးတော့ကာမဂုဏ်နဲ့ပျော်ဝဲပြီးတော့ကုသခန္ဓာနေတဲ့ပုဂ္ဂိုလ်ကြီးတောင်မှပြီးလို့ဆိုလို့တဲ့။နတ္တေဘုံအတ္တမမာရိယံတိဒေတောသောတာပပုဂ္ဂိုလ်တို့သည်အတ္တမံဖြစ်ခုမြောက်ဘဝကိုနအာတိယာတိမြူကြကုန်နောက်ဖြစ်ခုမြောက်ဘဝမျိုးတော့ခုနဘဝနဲ့တည်းသူတို့ခန္ဓာသတိနဲ့လို့ဒီလိုဆိုလိုပါတယ်အဲ့တော့ဘဝဒီဘလောက်သာသူတို့ကလည်းကြည်စားဘလောက်ကောင်းတယ်လဲဘယ်နဲ့ချမ်းသာလဲဘယ်နဲ့ချမ်းသာဘယ်နဲ့ကောင်းတယ်လဲသာသတ္တပတိမဲ့ရဲ့အဲဂုံတတိအခုတစ်ခုပေါ်လို့ခမအဲဒါကိုဘုန်းကြီးတို့ကြည့်ကြည့်ခါတော့ဆရာကြီးကအဆုံးမဲ့ဆိုဝိရေရင်ကျင့်စဉ်၆စီတဲ့အဆုံးမဲ့ကျင့်တဲ့သတ္တပတိမဲ့မရသေးရဲ့အဆုံးမဲ့ကျင့်တဲ့အဆုံးမမြင်တဲ့သံဃာဝင်ဆင်းရဲမှုတော့မြစ်တယ်လေရည်ကြီးတဲ့အတိုင်းဆံပြီးတဲ့ရည်ပေါ်လို့သဘောတရားဤနဲ့တော့မှနှိုက်ဆထားတာစဉ်းစားပြီးတော့ပြောထားတာအဲ့ဒီအဲ့လိုထောက်ခံစီရဲ့အများဆုံးလေရလို့ရှိရင်သုခတိဘဝခေါ်တဲ့ဥပ္ပိနတ်ကခုနဘဝပဲသုံးကြီးဆိုင်ကြီးနဲ့နေလို့ရှိရင်တော့ခုနဘဝပဲလူသောတာပန်ပုဂ္ဂိုလ်ကလူဘဝမှာသက္ကထတ္တဘောလို့အကျိုးတရားထနေလည်းပဲတဘဝလို့ယူရတယ်နတ်သောတာပန်လည်းပဲနတ်ပြည်လောကမှာအကျိုးတရားထနေလည်းပဲတဘဝလို့ယူရတယ်သုံးဆိုင်အနေနဲ့ပြောတာလူတော်တာဘုရားနေပြီးတော့နတ်ပြည်ရောက်သွားတဲ့နတ်လောကရောက်လိုက်ပါလေနတ်လောကနေပြီးတော့တခါလူပြည်ပြန်ရောက်လိုက်ဆိုအပြန်အလှန်ဒီခလုံးဘုရားအဲ့လောက်ပဲနေရတယ်ဘယ်လောက်ကောင်းလဲမတွေ့တာလို့ဒီခုနှစ်ဘုရားနေရပြီလေလို့အောက်တန်းတော်တာဘုရားမဟုတ်ဘူးထေတ္တသာဘုရားလည်းတွေ့ရပါလူပြည်လည်းပဲလူထေတ္တသာနတ်ပြည်လည်းနတ်ထေတ္တသာထေတ္တသာဘုရားလည်းတွေ့ရမှာဘယ်တော့မှအောက်တန်းတော်တာမရှိဘူးမနကောင်းအဲ့တော့ဒီသတိပ္ပံတရားကြီးအာထုလို့ဥပဒနာဉာဏ်ကြီးအစိမ့်ကိုတက်လာတာအာထုတဲ့ခဏမှာလည်းပဲမိမိစိတ်နဲ့စိတ်ထားတွေမြင်မသွားဘူးသူ့ဖြစ်နေတာအဲ့ဒါစိတ်နဲ့စိတ်ထားကြီးကြီးသွားအောင်ထွက်ကြင်သွားအောင်ညှင့်သွားအောင်ရက်သွားအောင်ပေါ့ဒါပဲစိတ်ပွားစီကကြောင်းရက်ညီသွားတဲ့စိတ်ပွားစီကဘာဝိတ္တိဘာဝနာဆိုတာစိတ်ပွားစီကဒီဘဝဒီတဲ့အကြောင်းကြောင့်အောက်တန်းမပြထက်တန်းကျပြန်မှဒီမှာတဲ့ထက်တန်းကျသွားသူကကျေပြင်လာဒီဘာဝနာတရားကျေပြင်လာထက်တန်းကျပြန်မှဒီမှာမြတ်တမစိတ်ချကိုယ်ပေါ်ရာတဲ့ဒီမြတ်တမ
ဣတိခံတရားဥပဒနာတရားတရားမှာတစ်ခုဆိုပြီးတော့မတရားဘူးတကယ်အာဟုစီရလဲမကောင်းစိတ်လေးစိတ်ထားနေတာလည်းတမကြီးအောင်ခွားအောင်မြအောင်မြအောင်ရက်ဖို့ရတယ်အဲ့ဒါလေးကိုစိတ်ပွားစေနေတာပဲတမသီလဓမ္မကြီးပညာအကျင့်တွေပါလို့ဒါတစ်ချက်မှရတစ်ချက်တစ်ချက်သာတစ်ချက်သာဘာလို့စိတ်ကိုညစ်တယ်လို့ဒါတော့ဓမ္မကသီလအခြေတည်ပြီးတော့ဟိုလေးတက်တာတတိကျနော်ဓမ္မကြီးဟုတ်တယ်ပါအမြဟိုအမြတမာတိပြအောင်ဘယ်လိုမလုပ်ပါနဲ့တာလီယံမျိုးပါစေနော်ထိတ်တဲ့ရတယ်ဒီကံသီလပြည့်စုံတယ်ဆိုတဲ့ကိုကဘလို့ကောင်းကြောက်ကောင်းနဲ့အဲကာယကံရောဝိကံရောဝိထဆုံးရောက်သွားတဲ့အကျဉ်းသားဆုံးဖြစ်နေတာလေဒါဒီကုတ္တနာကပြည့်တယ်ဆိုတဲ့ကကုယဉ်ကျင်းလှုပ်ယဉ်ကျင်းအဲကုသိမ်မွေးကိုလှုပ်သိမ်မွေးဒါလည်းရတယ်လတ်ကောင်းတယ်အာခုကိုယ်တော့တက်ပြီးတော့ပေါ်ရလေးကိုပေါ်သေးလိုက်ပြီးတော့ရှိအကျွနိုင်လားဟောလည်းမင်းများများကြောက်ကြောက်ကြိုက်တယ်ကြောက်ကြောက်ကြိုက်တော့ဆွေးရတဲ့တတိကြီးပြေးပြီးတော့ရှိနေတဲ့အာရုံမှာသူကိုဆိုက်ဆိုက်ကြအဲ့ဒီထိုက်တာမှာမတော့မသိနဲ့လောဘဒေါသမောဟအပြန်အစီတွေမရှိဘူးဒါကြီးကျင်းနေတာအောက်တန်းတော့ကြောက်အောင်လို့ဆွဲဆိုက်ဆွဲဆိုက်တဲ့လောဘဒေါသမောဟဒါကြီးမရှိဘူးဒါကြီးကျင်းနေတာဉာဏ်လေးဖြစ်သွားပြီးဆိုလို့ဒီပိုင်နေစွာရှိနေတဲ့အာရုံနဲ့စပြီးတော့ကြည့်လိုက်တာမျိုးပါပြတ်သွားတာဟိုတနည်းချင်းပြတ်တဲ့အခါပို့ပြီးတော့စိတ်လေးစိတ်သားလေးရကြည်သွားတယ်ထွားသွားတယ်ညှင့်သွားတယ်ညှက်သွားတယ်ဘလောက်ကောင်းတယ်တနည်းကတနည်းစိတ်လေးစိတ်သားလေးရခါရဲကိုကြီးမှပြီးဖွံ့ဖြိုးပြီးတော့လာတာအမှန်ကောင်းတယ်ဒီတိုင်းသမာဓိတရားမကျင့်လုံးဘူးသမာဓိတရားမကျင့်လုံးဘူးဆိုလို့ရှိရင်ဉာဏ်ရမပွင့်ဘူးဆိုလို့ရှိရင်စိတ်လေးစိတ်ထားရအောက်တက်ကြနေတာပဲလောဘဒေါသမောဟအစ်ခံပြီးတော့အောက်တက်ကြနေတာပဲဒီလောဘဒေါသမောဟရှိနေတာကြီးကသူကအာရုံနဲ့ပူပေါင်းပြီးတော့အောက်ကိုဆွဲခါနေတာဒီနေသာမကျင်းတဲ့ပုဂ္ဂိုလ်တွေကိုအောက်တန်းတော့တက်ကြတော့ပြီးဆွဲဆွဲခါနေတာသူကတည်းကအာရုံနဲ့ပူပေါင်းပြီးတော့ဒီနေသာတွေရဲ့ဆွဲအားမရတော့ဘူးဆွဲရမရတော့ဘူးဘယ်တော့ကောင်းမလဲဆွဲရတော့မလဲကိုယ်နဲ့ဆိုင်ပြီးတော့လောလောဆယ်လေးစိုက်ဆိုက်ပြီးတော့ကတ်လိုက်နေတာကိုစိတ်ကြောင့်အားလည်းအများသားပေးနေတာအများမပြတ်တယ်မှာကြောင်းရဆိုင်ပေးနေတာနည်းနည်းလေးမှမရောသေးဘူးစိတ်ကလေးနည်းနည်းလေးမှဤသက်သက်မဖြစ်သေးဘူးအပူတွေကျင်းနေတယ်ပေါ့ဒီကမှာကြောင်းရဆိုင်ပေးနေတာသုံးပေးနေတာသုံးအပ်တော့သုံးအပ်ပြောင်းရတဲ့ပုဂ္ဂိုလ်တွေကတော့ဘယ်ရလဲလဲတတိပဲဖြစ်နေတယ်သုံးအပ်ခြင်းလို့ယူလို့ဆိုလို့ရှိရင်တော့ဘယ်တတိကိုလုံးလုံးမရှိပါဘူးတတိမဲ့နေတာတတိတွေနဲ့စိတ်ရှိရှိပြည်ပြီးတော့ဟောတာယာကလည်းသူတိုင်းလိုက်တယ်ဒီမှာတာယာလိုက်တာပဲဆုံးမရှိတာနေကြသွားပြီမုံကြလည်းတွေ့ပြီသူတို့ချင်းဆက်ချင်းပဲမုံမှုဖြစ်တာပဲမျက်မှုဖြစ်တာပဲဒေါသတွေဖြစ်သွားပြီကောဆုံးမရှိတာဒီအောက်တန်းတော့တကြသွားပြီကိုယ်ကြီးလည်းတွေ့ပြီသူတို့ချင်းဟာဖြစ်လိုက်တဲ့မာနတွေလည်းကလည်းကိုယ်ကြီးမှုတွေဝင့်ကျွားမှုတွေများပါပဲဒီများကောင်းစားတာမနာလိုတာအိတ်သားတွေကိုယ်ပိုင်နဲ့သူများနဲ့မဆက်ဆံလို့ဒီမခံလိုတာဝန်တုံမှုတွေအများကြီးပါပဲဆုံးမရှိတာဒီအောက်တန်းတော့တကြတယ်ကောအဲ့တော့အာယုန်နဲ့ပူပေါင်းပြီးတော့ကိလေသာတွေကလည်းကိုယ်ကဆွဲရလေခက်ကောင်းလို့ဆိုတော့ဆွတ်ဆက်ချနေတာကိလေသာမပြည့်တဲ့ပုဂ္ဂိုလ်စိတ်တွေစိတ်ဓာတ်ကြီးသွားတာဖွာသွားတာညှင့်သွားတာညက်သွားတာကိုမရှိပါဘူးအောက်တန်းတော့ကြနေတာပါလေကိုယ်ကအဝိဇ္ဇာတဏှာတက်ထံကပါလာတော့ပေါ့လို့ပဲကစိတ်တွေသိနေဖြစ်တာဆိုတော့ဒီလိုပဲအောက်တန်းတော့ကြနေတာအောက်တန်းတော့ကြတော့ဟောစိတ်တွေစိတ်ဓာတ်အောက်တန်းတော့ကြတဲ့ပုဂ္ဂိုလ်ဟာအတွေ့ရလည်းပဲအောက်တန်းတော့ကြတော့သူ့ပါးစပ်ကထွက်လာတယ်။တန်ရှင်းနဲ့အကျိုးရှိတဲ့စကားမထွက်ဘူး။အမှန်တရားသူနဲ့သူလက်ကျက်တဲ့စကားတွေ၊ကျန်ကျန်တန်တန်စိတ်တိုင်းထွက်တဲ့စကားတွေ၊အကျိုးမရှိတဲ့သူရှင်းတဲ့စကားတွေထွက်ပါတယ်။သူ့ကိုယ်မူရာလုံးလို့ကျင်လည်းပဲတရားရှင်းတဲ့ကတရားပတ်သက်တာ၊တရားသိရှိမတရားယူတာ၊မိစ္ဆာစကားကိုပြီးရှင်းတာဒါလည်းဖြစ်လာပါပဲ။သိနေစိတ်ထားညံ့လာ။သိနေစိတ်ထားအောက်တန်းတော့ကြတော့လုံးမူရလဲအောက်တန်းတော့တာကြသည်ကိုယ်မူရလဲအောက်တန်းတော့တာကြသည်ကြပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာဘယ်ဘဝအဆင့်မြင့်လာတော့မလဲဒီဘဝကဘယ်ဆက်ဟန်ဆက်ဟန်လာတော့မလဲအဲ့ဒီလိုဘဝဒီလေကြီးပဲတွားနေရပါလေဒါသိကြတယ်သိကြတယ်ကောင်အဲ့တော့အဲ့ဒီလိုပုဂ္ဂိုလ်ဆိုလို့ရှိရင်ကောင်းရာတိတိဘဝလာဖို့တော့မှသိမမြင်ပါဘူးမကောင်းတဲ့ဘဝပဲဒီမှာတွားနေမှာပါပဲအဲ့ဒါကုသိုလ်တွေနေပြီးတော့အကုသိုလ်တွေအထင်ကုန်နေတဲ့ပုဂ္ဂိုလ်ဆိုတော့အောက်တန်းလောက်တန်းဘွားလေကြီးပဲဒါနဲ့ပဲရှိရတာ
တော့ကျမ်းဂန်များမှာပမတ္တတ္တဟိနာမသတ္တတော်အပါယတက္ကဇေပရိသာလို့ဆိုထားတယ်။ဒီမှာပမတ္တတ္တဟိနာမကုသိုလ်ရေးမေ့လျော့နေသောပုဂ္ဂိုလ်ဤဒီမှာတဲ့ဒါနာကုသိုလ်လေးတွေကသီလတွေစောင့်တရားမှာကုသိုလ်သီလတွေကောင်းအောင်မှမတိကအထူးအဆင်အခုလိုစိတ်နဲ့စိတ်ထားတွေကြီးထွားမြင့်မြတ်သွားကိုရာအတွက်ပြိပဒံတရားတွေအထုရမှာမသိပါဘူးစက္ကန်းစားကုသိုလ်တွေမေ့နေတဲ့ပုဂ္ဂိုလ်ပေါ့အဲ့ဒါပမတ္တခေါ်မေ့ပြီးတော့နေလူတဲ့ကုသိုလ်တွေမေ့ပြီးတော့နေလူတဲ့လူရေးစိတ်ကစီဝါရေးစိတ်ကလောကီပညာရေးစိတ်ကသိတော်ရေးစိတ်ကကာမဂုဏ်စိတ်ကဒါရင်းနဲ့ပဲအချိန်ကုန်နေတာပေါ့အချိန်ကုန်ပြီးတော့ဒီစိတ်တရားတွေနဲ့လည်းအချိန်ကုန်နေတာဒါရင်းပြောတာကအဲ့ဒါပမတ္တခေါ်တယ်အဲ့ဒီကုသိုလ်တရားမေ့လို့ဒီရဲ့ပုဂ္ဂိုလ်ကတတ်တာတော့၄ပါးကိုအပါယအပေတို့ဒီပက္ခစီရာပရိသာမိမိလေးလေးနဲ့လည်းခြားစစ်ကုန်ဤတဲ့မိမိလေးလေးနဲ့ဘာမှသိဘာမှမသိဘူးလူတွေမှာဆိုလို့ရှိရင်လေးစရာရှိရတာဟုတ်အခုလိုမိုးခါဆိုလို့ရှိရင်လေးအိမ်ဆိုတာရှိရတာကိုယ်လေးအိမ်မှာပဲအမြင်များတာပဲကိုယ်ပဲမကြည့်ဘူးကျန်ငှားပြီးတော့နေရတာနေမှာပဲဒီလိုအနေများတာဝကျင်းလေးပါပဲအနေများတာအဲဒိဋ္ဌိတွေပါရှိလို့ရှိရင်တော့ဒီလိုဒီဒိဋ္ဌိစီဝါရေးဒိဋ္ဌိတာတွေရှိလို့ရှိရင်သံဝတနာတော်တာအပြင်သွားရတာရှိပါတယ်ဒါပေမဲ့လို့ကိုယ်နေမှာပဲအနေများတာပါပဲအပြင်ထွက်ပြီးတော့အပြင်မှာနေရတာကနည်းပဲဒါလိုပဲခုနကုသိုလ်ကြီးနေပြီးတော့နေတာအထူးအရေးကုသိုလ်တိက္ခာတရားတွေသာသနာပွင့်လေးလိုက်မှာဘုရားအထုရမှာမပြည့်ပဲနဲ့ကနလောကီကိစ္စတွေနဲ့အခြေကုန်းနေတာကာမဂုဏ်ကိစ္စစိတ်တော်ရေးကိစ္စဇီဝရေးကိစ္စဒါတွေနဲ့အခြေကုန်ပြီးတော့ထက်ကန်းစားကုသိုလ်တွေဒီလိုဆုံးနေစိတ်ထားတွေညှင်းမသွားလို့တိုးပြသေးတဲ့ဘာဝနာကုသိုလ်တရားတွေအတူပါမှမသိတဲ့ပုဂ္ဂိုလ်တွေပေါ့အဲဒီပုဂ္ဂိုလ်တွေမှာဆိုလို့ရှိရင်တော့ဒီကျမစိတ်နေစိတ်ကမမြင်မတော့အဲဒီတော့အကုသိုလ်ကလည်းကျိုးပေးမှာပေါ့မကောင်းတဲ့ဒီစိတ်တရားအကျိုးပေးမှာအကျိုးပေးတော့အဲပဲသွားမှာတော့အဲအိမ်မှန်ရှိတဲ့ပုဂ္ဂိုလ်ဟာအဲနေရင်လည်းမကင်းတဲ့ပုဂ္ဂိုလ်ကနေရင်မှအနေများတယ်လို့ပြောတယ်အပြည့်ထွက်တဲ့အချိန်လေးကလဲပါတယ်ကိုယ့်အိမ်မှာအနေများတယ်ကုသိုလ်တရားမေ့လျော့တဲ့ပုဂ္ဂိုလ်ဟာမိမိနေရင်နဲ့တူတဲ့အပေပဲသွားတာပဲဒီလိုဆိုတဲ့စိတ်ဆိုတာမျိုးကတော့ပပတ္တိရမတိမလို့ဆိုတာစိတ်ဟာမတော်တဲ့ကြည့်သူကပြောတော့မတော်တဲ့ကြည့်ပြောတယ်လာပဲတော်တဲ့ကြည့်ဆိုလို့ရှိရင်ပြောခဲ့တယ်ကြည့်ပါလားပြိဿတရားတွေအတိတ်ဆုံးစိတ်ကကိုရောက်နေကြပြီပဲအမြင်ကောင်းကြားကောင်းနှာကောင်းရတာကသူကြည့်တော့ရုံရုံနေတာလေလိုက်မှလင်းဆွဲယူဒီပြန်ကပ်ဒီလိုရုံနေတာပဲပထမတော့နောက်မှအသားလေးအရှင်လေးရပြီအသားလေးကြလာတော့ဒီဘက်မှာကိုယ်မှရောက်များလာတာကာမလုံးအာယုန်တွေပေါ်မှာတခါတည်းသူကျင်နေစိတ်ကစိတ်ကိုအတင်းဆွဲယူပြီးတော့ကိုယ်ထဲမှာကပ်လိုက်တာသူကလည်းလက်ကျင်းတော့လို့လေကိုယ်ကအရောက်များလာတဲ့ခါကျတော့ဟောဒီကလေးလက်ကျင်းသွားပြီကိုယ်ကကိုယ်ကပေါ်ရပေါ်ရလေးတွေပေါ်သေးလိုက်ပြီးတော့ရှိတဲ့ခါကျတော့လက်ကျင်းသွားပြီအပြင်းမှာအပြင်းသွားမဲ့စိတ်မရှိဘူးပေါ့လေလက်ကျင်းရနေပြီးတော့ကကိုယ်ထဲမှာကိုယ်ကလက်ကျင်းတဲ့တခါသိလာတယ်နော်အတူပေါ်လိုက်ရတာသိလာတယ်အထူးအားဖြင့်ကုရိယပြည့်ညမင်းလောင်ညာရောက်ပြီဆိုသလိုရှိရင်ဟိုအတူပေါ်လိုက်ရတာအကုန်သိလာသုံးနေတာပဲကုသမယောဂီကြီးပြောကြတယ်စိတ်ချက်ခတ်နေတာမှတ်ကြရတယ်ဆက်မြားတာပြီးကြတယ်လည်းမြားတာတော့သူတို့ကတော့ကြီးသွားပြီးတော့ပြောကြတယ်မှန်ကတော့အတိအမှန်ကြီးကပွားလာအတိအမှန်ကြီးကျိုးလာတာကိုယ်ထဲမှာအမြင်ကျဲလာတာထူးကြတာအဲဥရပြညာမင်းတို့ရပြီဆိုလို့ရှိရင်ကိုကအာကလေးဘုရားဟာဒီဟောဒီရိုးရိုးစဉ်းစားပြီးတော့ဒီလိုမရတဲ့ဟာဒီတော့မှဟိုအဆက်လိုက်ဆက်လိုက်ဝါရုပ်ချင်ပြဆိုတော့လာပေါ်နေတာထူးကြတယ်စိတ်နဲ့ကျဲလာတာတတိအားကောင်းတော့ဒီနေ့နှလုံးပြလိုက်လို့ကျင်အကုန်လုံးတခါလေအကန့်နဲ့ပေါ်ပေါ်လာတာအဲ့လေကျတာအဲ့လိုလေကျပုံမျိုးကတောင်းတယ်ကိုရီးကသဘောမှန်နေလုံလန်နေစတဲ့သဘောမှန်နေပေါ့လေဒါမျိုးအဲဒီဘောလေးကစသိတိပြီးတော့လေကျရင်းနဲ့ကြည့်တာကောင်းတယ်ဟောလေကျလို့ကြည့်ပါလေနောက်တော့လက်ရှိကောင်းပူလန်နာကြီးရောက်ပြီးတော့သဘောတက်တက်ပြီးမရှိတိပြီးမှတ်လာတာမုံပွားပွားလေးကိုမှတ်လာတာနောက်တင်းလေးဝင်ပြီးမှတ်လာတာဒီလိုမှတ်လာရတဲ့ခါကျတော့ဖောင်းနာပိနာလေးကိုကြောက်သွားတဲ့ခါကထိုင်နာတိတာလေးကိုမှတ်လိုက်ရတယ်။ခါကထိုင်နာတိတာလေးကြောက်နေဖောင်းနာပိနာလေးကိုမှတ်လိုက်ရ။ခါကဖောင်းပိန်တိုင်းကြီးလေးတဲ့ပြောင်းပြီးအတူလေးတက်တက်လေးကိုမှတ်လိုက်ရတာစိတ်နဲ့ကျင်းသွားတာ။စိတ်နဲ့စိတ်နဲ့ကျင်းသွားတာ
စိတ်ကလေးနေကျင်းသွားလေလေခုနလောဘဒေါသမောဟကိလေသာဆွဲအားတွေကလွတ်သွားလေလေနေကျင်းသွားလေလေဆွဲအားတွေကလွတ်သွားလေလေဒီစိတ်ကလေးများတကားတဲ့ကောင်းငင်လေးကအဝိပြီးတော့များနေကြဆင်းရလောက်အောင်ပေါ့ဒီခါလေးနေကျင်းသွားတာစိတ်ကနေကျင်းတဲ့ကျင်းရလေပြီးတော့နောက်ဆုံးအဲဒီစိတ်ကလေးပြတ်သွားတာလင်းသွားတာအဲ့ဒီဒီရောက်သွားအဲ့ဒီဒီရောက်သွားပြီဆိုလို့ရှိရင်တော့ဘယ်တော့ကောင်းမလဲအရင်ကောင်းတာပေါ့ကာမဂုဏ်အာယုန်နဲ့ပူပေါင်းပြီးတော့ကိလေသာရဲ့ဆွဲအားကလွတ်သွားတာအဲဒါမှကြီးသွားတာဒီကလေးကထွားသွားတာဖွံ့ဖြိုးသွားတာညှင့်သွားတာမြတ်သွားတာဟောဒါပြောတာဒီလိုများရတာသူဘာဝနာတရားမရှိဘဲနဲ့မသိတဲ့စိတ်ဓာတ်ကြီးမြတ်တယ်လို့ပြောကြတာလည်းရှိတယ်ဘယ်စိတ်ဓာတ်ကြီးမြတ်နိုင်မှာလဲမဟုတ်တဲ့ဟာပဲစိတ်မှာကြီးပေါင်းမှမလုပ်ဖဲနဲ့ဟာစိတ်ကြီးသွားလုပ်တဲ့နည်းမှာမရှိဘဲနဲ့ဒီပုဂ္ဂိုလ်ကစိတ်ဓာတ်ကြီးမြတ်တယ်လို့ပြောလို့ဖြစ်ပါမလားကျန်ရင်တဏှာရုပ်မှာမှစိတ်ကူးတွေမတော်တဲ့စိတ်ကူးတွေမရှိနေတာနေပါဘော။ရိုးရိုးအလတ်စားတဲ့အလူစားကတော့အဲဒီစိတ်နဲ့စိတ်စားမြင့်မြတ်တဲ့ဆိုတဲ့ပုဂ္ဂိုလ်ကြီးကရှိနေမှာပါ။ဘာဝနာလက်ကံမရှိဘဲနဲ့ကတော့ဘယ်ပုဂ္ဂိုလ်မှအရိယပုဂ္ဂိုလ်ကလည်းလို့ရှိဘယ်ပုဂ္ဂိုလ်မှမမြင့်မြတ်နိုင်ဘူး။အောက်တန်းတော့တာကြာနေတာ။ဒီဘာဝနာလက်ကံကြီးမှစိတ်နဲ့စိတ်စားမြင်မှာတာ။ဒါဖြစ်ကြရမယ်။ဒါဝင်လို့ဘုန်းကြီးရတယ်။ဘာဝနာဆိုတဲ့စကားလုံးအတိတ်ပဲပေါ့အောင်ဆိုပြီးတော့စိတ်လေးကြီးသွားမြင့်မားဖို့ရတဲ့အဲ့ဒါမှလားစူပွားစီကကျောင်းရမြည်သွားဘာဝနာရဲ့ပြည့်စုံခေါ်တာကတော့စိတ်တက်ကြခြင်းမှသူမှမြတ်တမစိတ်ကကိုယ်ဝေရဆိုတော့ဒါလေးကိုပြောထားပါတယ်။လေ့ကောင်းတာ။အဲ့တော့ဘုရားအတိတ်တယ်ဆိုတာဘာဝနာတရားကြီးအတိတ်တယ်ဆိုတာဒီတိုင်းမိမိရဲ့စိတ်နဲ့စိတ်ကကြီးထွားအောင်လို့ဘာဝနာအမှုမပြုဘူးဆိုရင်ကျုပ်တည်းရတဲ့အာရုံနဲ့စပြီးတော့အခုအမြင်အာရုံနဲ့စပြီးတော့ဟိုတာယာကြာလေးဆိုလို့ရှိရင်တာယာကြာအာရုံနဲ့ပူပေါင်းကြတော့ຢာကကຢာကမသိတဲ့ပုဂ္ဂိုလ်ကိုလိမ့်ကြတော့လုပ်လိုက်နေနေဒီကနေပြီးတော့ညံ့ကြနေပြီးတော့တောင်းကြလာတာကျောင်းကျန်တဲ့လက်ရှိလာတဲ့ကာကံမပူကြမ်းရတဲ့ကာကဲအလိုကြီးတဲ့အပိုင်းဒီရောက်သွားတာလို့ရှိတယ်။မကျေနပ်ပြမုန်းပြအောင်လည်းတွေ့ပြီဆိုလို့ရှိရင်ဒေါသရှင်ရှင်လေးအသာပြီးတော့တလုံးလုံးနဲ့လက်တိထုတ်နေတာ။ပဇက်ကကျန်ကျန်တနာပြောပြဆက်လက်ကရောက်ဆက်လိုက်ရောက်သွားတာပဲဓမ္မ။လက်ကျသွားပြီ။လက်ကျသွားပြီ။အဲ့ဒီမကျေနပ်ပြအောင်လည်းပူပေါင်းပြီးတော့ဒီဒေါသကဒေါသမကျင်းတဲ့ပုဂ္ဂိုလ်ကိုအောက်တန်းတော့ကကြောက်ပြီးတော့လုပလိုက်တာ။ဘယ်လောက်ဆိုးတယ်လဲ။မာနလည်းသူနည်းလကောင်စိတ်ဓာတ်မစီရလည်းသူနည်းလကောင်ဒီတိုင်းပြပါပဲ။ကိလေသာမကျင်းတဲ့ပုဂ္ဂိုလ်ကအဲ့နဲ့ကူပေါင်းပြီးတော့ကိလေသာတွေကအောက်ဆွဲခနေတာအတော့ကမဏိယတရားခေါ်တယ်အောက်ကိုဆွဲခတဲ့တရားတွေအခုကိလေသာနဲ့ကူပေါင်းပြီးတော့ကိလေသာအာယုနဲ့ကူပေါင်းပြီးတော့ကိလေသာရဲ့ဆွဲအားကလွတ်အောင်ဆိုပြီးတော့အခုဒီကိုယ်ထဲမှာသိစိတ်နေတာသိကြပါသေးဘူးထိုင်နေတဲ့ကဝန်ပိုက်ဆိုင်ခါဒီကလေးပေါင်းတော့လာတယ်ပေါင်းတဲ့လာကြစားပြီးတော့ဆုံးသွားတဲ့ဒီသေးသေးချာသိစိတ်တက်လိုက်ပြီပါပေးကြသွားလို့ကျန်တဲ့ဒီကလေးတင်ကားသွားပြီးတော့ပြန်ဆုံးတဲ့ဒီသူသာပြီးတတ်လိုက်ပြီပါ။ဘောင်းမှုပေါ်မှာစူးစိုက်ပါတတ်တာလိုက်ပါလို့ပြန်မှုပေါ်မှာစူးစိုက်ပါတတ်တာလိုက်ပါလို့ဆိုတော့စူးစိုက်တတ်လိုက်ပြီ။တတိလေးဖြစ်လာတာတွေ့လို့နော်။ကျွဲပြဲတဲ့တတိလေးသူသူခြားခြားဖြစ်လာတာတွေ့လို့နော်။ဘောင်းမှုပေါ်မှာပြန်မှုပေါ်မှာစိတ်ကလေးစူးစူးစူးဖြစ်လာတာတွေ့လို့နော်။ကျွဲပြဲတဲ့တတိလေးနဲ့စိတ်ကလေးစူးစူးစူးဖြစ်ဖို့ရန်ရှေ့ပိုင်းကစိတ်ကျောအပ်ခေါ်တဲ့ကျောင်းရဆိုင်တဲ့သဘောလေးဝိရိယလေးနည်းနည်းလေးမှဒီအာယုံမပြောက်ပြရဘူးဟာဆိုတဲ့အနေနဲ့ပေါ့လေဒီပြင်ပြည့်ချက်ထားပြီးတော့ကျောင်းရဆိုင်တဲ့သဘောအပူတည်းကျင်းပေါ့လေရှင်းနေတဲ့ကျောင်းရဆိုင်တဲ့သဘောလေးရှိနေအဆုံးပြေလို့ဒီဝိရိယတကသူ့ရင်းကြည့်တော့ဝိရိယတအရှင်းမကြည့်ဘူးကြည့်ပြန်လည်းပဲကြောတိကြောညာပါလို့အတိအေးစိတ်ရတိရရဲပါလို့အဲ့ဒီလိုဝိညာဉ်ရှိလို့ရှိရင်တော့ဘယ်တော့မှတတိမဖြစ်။ကောင်းတာလည်းမမှမဘူးပိန်တာလည်းမမှမဘူး။မမှမဘူးဆိုလို့ရှိရင်ကောင်းတဲ့ဘောပိန်တဲ့ဘောကလည်းသူကစီးစီးလို့ရှိရင်ပြမယ်။ပြလို့ရှိရင်ခန္ဓာကျုံပြရတဲ့အာရုံနဲ့စပြီးတော့တိတိသားတစ်ခါဆွဲပြန်ပြီ။အောက်ဆွဲချာစိတ်နဲ့စိတ်ကြားပြီးအောက်တန်းတော့ကကြာပြန်ပြီ။ဒီသေးသေးချာချာစူးဆိုင်မှကြည့်ပါ။မှကြည့်လို့ရှိရင်ခန္ဓာပြောတဲ့အတိုင်းစိတ်ဆုံးအားခေါ်တဲ့အပူတွေကျင်းတင်းကြောက်ကြဆိုင်ပြီးတဲ့ဝိရိယလေးပုံမှန်ရှိနေရင်တတိယလည်းဖြစ်လာမှာပါတတိဖြစ်လာလို့ရှိရင်စိတ်လည်းပဲတရားမှာမရှိရအောင်လို့ရှိရှိကြည့်လို့ဖြစ်မှာပါဓမ္မလေးလည်းဖြစ်လာမှာ
သမားတို့ဖြစ်လာလို့ရှိရင်ကျူမိတဲ့အာယုံကိုပိုင်ပိုင်ဆိုင်ကြပြီပါဟမ်ဉာဏ်လေးတွေလည်းပွင့်လာမယ်အာယုံလည်းမကြည့်နေတဲ့တဲ့အောင်လို့အများနဲ့ချိန်မှန်းပေးနေတော့ဟိုကာမကုံအာယုံပဲချော်တော့ငော့ပြီးတော့စိတ်ကြီးဆက်မသွားဘူးဒီပေါ်မှာလည်းစိတ်ကလေးကညှို့ညို့ပြီးတော့ကြာလာရှိတယ်ရှိလာလို့အဲ့ဒီကကြာလို့ရှိရင်တစ်ချက်မှတစ်ချက်စိတ်ကလေးတိုးနေသေးတယ်ကနောက်တစ်ချက်မှရနောက်တစ်ချက်ကတိုးနေသေးတယ်ကဟိုနေကလေးတက်တဲ့ခါကျတော့တစ်ချက်လာတယ်လေလို့ရှိရင်အစ်စ်သာအတွက်ကိုယ်ကမြင့်ပါသွားတာနောက်တတိလာတယ်လို့နောက်တတိသာတဲ့ကရမြင့်ပါသွားတာနောက်ပြည့်တယ်လို့ရှိရင်နောက်ပြည့်သာတော့မြင့်ပါသွားတော့နောက်တော့တခါတည်းအပေါ်ရောက်သွားတာလေဒါလည်းဒါလည်းအဲ့တော့ဒီကတိပေါင်း30လောက်တဲ့မှာအထက်ရောက်မယ်ဆိုလို့ရှိရင်တတိလာတယ်တတိသာတဲ့ကကိုယ်ကမြင့်ပါသွားတာပဲအောက်ကျသွားတာမှမဟုတ်ပဲသူအခုလည်းကွက်တယ်လို့ပြောတော့ဘာမှအရာမရောက်ဘူးလို့ဆိုရင်လေအမှားတော့ဒီတစ်ခုသေးတာလည်းပဲကြီးရောက်တယ်သူကညှင့်နေတာပဲလေနှစ်ဖြစ်သာလဲနှစ်ဖြစ်သာပဲကြီးရောက်တာပဲဟောနောက်တော့အပေါ်ရောက်သွားတော့အဲဒီကိစ္စနဲ့ရောက်သွားပြီဆိုလို့ရှိရင်ဘေးရနေကျင်းတော့ဒီဘေးရကအောက်ဆွဲချလို့တော့ရမလဲအပေါ်မှာတော့ပြန်ဝဲပြီးတော့အပေါ်မှာတော့ဆန်းရတာကမရပါဟာတနည်းအားဖြင့်လည်းခွန်ကြီးတို့အခုဟိုအကသယဉ်လေဆိုတာရှိပါတယ်အကသယဉ်လေဟာလောကယဉ်ညံ့ညံ့ဖောက်တာဘဝမြင်ခြင်းဘဝနေပြီးတော့တော်တော်လေးပြတ်သွားနေအောင်ဘောလောကကြီးဖောက်ရတာဖောက်လိုက်တဲ့အခါကျတော့အကသယဉ်ကြီးဘောလေးဒုံးနဲ့ဖောက်လိုက်တော့ပြတ်သွားတယ်သူအချိန်ကြည့်တော့ပြတ်သွားတယ်အချိန်ကျနေလောက်တဲ့အချိန်လိုရောက်တဲ့အခါကျတော့မှဒုတိယဒုံးခါပေါက်ရတယ်ပါလေအဲ့ဒီအချိန်နဲ့တကတက်သွားပြန်ရောသူ့အချိန်တူလောက်တူနေလောက်တဲ့အချိန်လိုရောက်တဲ့ခါကျတော့တကဒုတိယဆင့်ဖောက်ပြန်ရောဖောက်တဲ့ခါကျတော့ဟောတယ်ကဘာမီးကြီးဆွဲရတာလွတ်သွားတယ်ကဘာမီးကြီးဆွဲရလွတ်သွားတဲ့ခါကျတော့ဟောဒီဟာကြီးကောင်းကြီးကနအာဂါဒယဉ်ကြီးဟာဖောက်မကြတော့ဘူးပုံမှားတဲ့ခါကျရှိတယ်ဘာဖြစ်တော့ဒီမှာအဲဒုံးနဲ့ဖောက်ပြန်လိုက်တာကိုကဘာမီးကြီးဆွဲရတာလွတ်သွားတာဒီလိုပဲစိတ်မှလည်းကလားလောဘဒေါသမောဟချွဲအားတာစိတ်ညာတာတိတ်ညာတာစိတ္တာကြီးမဖြစ်အောင်လိဗမယ်လို့ဆိုရင်မယ်လို့စိတ္တာကြီးကြားနေတွေ့တဲ့အခါကျတော့မရပါဘူးဖြစ်နေတာပါပဲဒီလိုလားလောဘဖြစ်အောင်ရတာဖြစ်အောင်လိဗမယ်လို့ဆိုမယ်လောဘဖြစ်ပြရတာဖြစ်တဲ့တွေ့ရင်ဖြစ်နေတာပဲစိတ်ကူးလည်းတော့ဖြစ်နေနေတာပဲမြင်မှကြားမှနားမှစားမှသိမှမဟုတ်ဘူးစိတ်ကူးနဲ့လည်းဒီမှာရင်းနေတာပဲဒေါသမဖြစ်အောင်လိဗမယ်လို့ဆိုရင်မယ်လို့အိုးမကျင်းလာပြမိုးကြလေးတွေ့ပြီဆိုလို့ရှိရင်လုံးကလာပြီးတော့လက်တိလက်မောက်ဆုံးချနေတာပဲလက်တိဆုံးနေတာပဲတလုံးလုံးနဲ့တွေ့ဘူးတမဘယ်မလဲလွတ်တာကျုပ်တွေ့တဲ့အောင်လေးနဲ့ကြာပြီးတော့ကိလေသာကဆွဲရသိကောင်းတာကိလေသာမကျင်းတဲ့ပုဂ္ဂိုလ်ဒါကြတဲ့သူကလွတ်အောင်ဆိုပြီးတော့ဒါကြတဲ့တမဆွဲရကောင်းလို့ဆွဲထားတာယုံကြည်ကံယုံကြည်ကံမှာယုံလို့ရပါမလားကျုံးလို့မရပါဘူးအခုလူတွေကြည့်ပါလားခေါင်းကြီးသားမှကဘာကြီးကိုဆွဲရတယ်ပဲပြန်ကြတယ်ခေါင်းကြီးသားမှကဘာကြီးကိုဆွဲရပြန်ကြတယ်ကျုံးလို့မရဘူးမိမမနဲ့မိနဲ့ကြည့်တာကလွတ်အောင်လုပ်နေတယ်ဆိုတော့ဘလောက်ပဲဘယ်လိုပဲလုပ်လို့ဘယ်တော့မှကြည့်တာလည်းကမလွတ်နိုင်ဘူးအခုကြည့်ပါလားဘုန်းကြီးမြတ်စွာဘုရားဒေသနာတော်ဤတိုင်းဤကဒေသနာဤတိုင်းဘုန်းကြီးကြည့်ရင်ကျတော့ဘယ်လိုဩဝါဒခံယူတော့ကျင့်သုံးကြတဲ့ယောဂီပုဂ္ဂိုလ်တွေကိုယ်ရဲ့စိတ်ကြိုက်တော့ပေါ်ရလေးကိုလိုက်မှန်းတယ်။ကောင်းတဲ့ပြင်နဲ့မှန်းပြီးပြင်ရသွားတဲ့အခါလဲခြေတော်စိတ်ကြပြီးတော့ကညာလာနေ၊ဒေလာနေ၊ကျွားရယ်၊ပန်းနေ၊ခြားရယ်အခြားကြအသေးသေးမူရယ်ပေါ်လို့ကျင့်လိုက်ပြီးဖြစ်တဲ့တိုင်းမှာမှန်း။အဲမှတ်တဲ့ကံကတော့သမဂ္ဂဆရာကမှတ်လို့မရဘူး။ပို့ဆက်ကလည်းမရဘူး။ခုနစိတ်တွန်းအားဆိုတော့ဘုရားဆက်ပြောပါလေ။ကျောင်းရဲ့ဆက်တဲ့သဘောလေးအပုတကျင်းရှင်းတင်းရဲ့ပေါ်လေးကျောင်းရဲ့ဆက်တဲ့သဘောလေးရှိရတယ်။ခုနအမနာဆန်နဲ့ကြည့်ပြီးတော့လေးနေတဲ့အာဂါဒယုံကြီးတာတော်တော်ရမ်းနဲ့တွုံးလို့ပဲရမလဲညာအပ်ပြီးကောင်းရတာလောင်စားအပ်ပြီးကောင်းရတာလောင်စားနေလို့ရဘူးအစမှပြန်တံတရားကစပြီးတော့ဝိဇ္ဇာနဲ့သဏ္ဍာန်တက္ကံကပါလာတဲ့ပုဂ္ဂိုလ်ကဟုတ်လားစိတ်ကကိုယ်ကမတော်မသင့်တဲ့ဒီမှာပြောတယ်ဆိုတော့ဒီမှာအလိုက်တူရောက်ရောက်နေတာပဲအလိုက်တူရောက်နေတော့အလိုက်တင်လိုက်ကြည့်တာကဒီမှာဖြစ်လွယ်နေတာပဲလောဘလည်းဖြစ်လွယ်ဒေါသလည်းဖြစ်လွယ်ဆိုတော့ကုသိုလ်ကရဲ့ဖွဲ့ရတာအလိုလိုပဲဓမ္မကုသိုလ်ကမကျင့်တဲ့ပုဂ္ဂိုလ်ကိုဆွဲထားတာလွတ်အောင်ရုံးလို့မရဘူးလွတ်အောင်ရုံးလို့မရဘူးဘုရားကြည့်ပါလားလွတ်အောင်ရုံးနေကြတာကိုယ်ရဲ့စိတ်ကိုပေါ်ရလေးကိုပေါ်သေးလိုက်ရင်ဖြစ်ဓမ္မတွတ်အားလို့
ကြောင်ရိုက်တဲ့သဘောလေးရှိတာတော့အာမရှိရဲမရဘူးလက်ကရှင်နေမှာပဲဒီလိုတည်းဆွဲရပဲခံရမှာပဲတော့အာပြောကြလက်မရဘူးတော့အာကောင်းရတယ်ကိုယ်လေးကပေါ်သမျှဟာမလွတ်တောက်ဆွဲဆွဲမြတ်မှတ်ပြီးတော့ဒီပေါ်မှာပဲစိတ်ကလေးရှိုံနေတယ်ပြီးအောင်လုပ်ပဲဆိုတဲ့အထုပြင်ပြင်ပြဲနဲ့တင်တင်အဘူရည်နဲ့ကြောင်ရဆိုင်ပြရတာကြောင်ရဆိုင်ပြတော့ဘာဖြစ်လဲတတိလေးဖြစ်လာပြီတတိလေးဖြစ်လာတော့ဘာဖြစ်လို့ရှိအောင်မစစ်စစ်ရှိစစ်ဖြစ်လာပြီအတော်တော်လေးဖြစ်လာပြီလာပြီဘာတိလာတဲ့တကယ်စဉ်းစားကြည့်တာအဲ့ဒီရှိမှတ်တဲ့စစ်စစ်ထဲမှာဘာပါတော့လောဘပါလားလောဘမပါဘူးမလားလောဘမပါတာသူရဲ့ဆွဲရတာလွတ်သွားတာလေဒေါသရောပါလားမပါဘူးသူရဲ့ဆွဲရလွတ်တာစစ်စစ်လေးသူ့နေလို့ရှိရင်ခန္ဓာစိတ်ရဲ့တွန်းမှုမွားမှုခေါ်တဲ့မောဟရောပါသလားမပါဘူးမာနရောပါသလားမပါဘူးသူများကောင်းစားတာမနာလိုတာပါသလားကိုယ်လိုချပုဂ္ဂိုလ်ကြီးမကောင်းစားစေချင်တာဝတ္ထုပါသလားပါဆော့မပါဘူးသူရဲ့ဆွဲရလွတ်သွားတာဘုရင်ရဲ့အဲတွန်းအားကြောင့်လို့ဝိရိယရဲ့တွန်းအားကြောင့်ဝိရိယသိအရေးကြီးတယ်ဟုတ်လားအာဟုသူတွေပယ်ယူတွေ့ခန္ဓာကျိလေသာတွေကိုပယ်ရှားယူတွေ့ခန္ဓာတတိသမားကြီးဥရှိတဲ့ဘာဝနာစိတ်ကြီးတိုးတက်တဲ့စိတ်ကြီးဖြစ်ပွားရတဲ့သူကတိတ်အရာရောက်တယ်တိတ်အရာရောက်တယ်အာဂတယူကြီးကဘာလူကြီးကကဘာလူကြီးကခွဲရလူကြီးတွေအမှန်အားကောင်းတဲ့တွန်းအားကောင်းတဲ့ဒုံလူအပ်တယ်လို့ဓမ္မဝိရိယကတိတ်လူအပ်တယ်ကြောက်ရွံ့တယ်ဝိရိယနဲ့မရဘူးမရဘူးဟုတ်လားဟောဓမ္မဒုံဆိုတော့ထောက်လိုက်တဲ့အခါကျတော့ခဏကဘာလူကြီးကခွဲရတော့တယ်ကောင်းအာဂတယူကြီးဟာဘာဖြစ်လဲကောင်းနေလဲမှာပြန်ဝဲပြီးတော့မကြဘူးဟုတ်လားစိတ်ကလေးရတဲ့ဒီကြတဲ့နေအဲရှိရအောင်လို့မှာစိတ်ကလေးရတဲ့ခါတဲ့ဒီကနေ့ဒီကားပြီးတော့သမေကလာပေါ့ဒီဟိုကိလေသာရဲ့ဆွဲအားပြန်ပြီးတော့ပြအောင်လုပ်တာတော့မှမရတော့ဘူးသမေကလာလောကလောဘကြီးလှုပ်ကြည့်လိုက်လောဘရဲ့ဆွဲအားယူကြည့်လိုက်မလို့ပါဘူးဒေါ်လာရဲ့ဆွဲအားယူကြည့်လိုက်ဒေါ်လာကမဆွဲနိုင်တော့တခါတည်းကမှပြန်ဝဲပြီးတော့နေတာအဲ့ဒီလိုအချိန်ရောက်တဲ့အခါမှာတက်တက်တက်နဲ့ဒီလိုတက်ပြီးတော့ဖြတ်ကြဲဆိုအမြင့်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုကြည့်သွားပါသိကောင်းလားဟုတ်ပါလားအဲအဲ့ဒီပိုင်ရောက်သွားပြီဆိုလို့ရှိရင်တော့အပေတံမြာလေးအပေတံမြာခါတဲ့ကို၆တွေ့သွားပြီကျင့်သွားပြီလူဘဝနတ်ဘဝလည်းပဲဆိုသုံးခံယူနေတယ်အဲအများဆုံးခုနှစ်ဘဝပဲနေရတယ်ဟုတ်လားဘယ်လောက်ဆက်တာသွားတယ်ဘယ်လောက်ဆက်တာသွားလဲဆိုတော့ဆိုတော့တရားအထုတ်တယ်ဆိုတော့တရားကြီးပြောလို့ရှိရင်အာယုံနဲ့ပူပေါင်းပြီးတော့အရှင်ဘောလေးဆွဲရကောင်းလို့ဆွဲနေတဲ့ကြီးလေးသားကလွတ်အောင်ဆိုပြီးရုံးနေတာဒါကရုံးနေတာဒီလုံးအောင်ဟုတ်လားအဲကောင်းလို့အဲခုနတောင်ပေါ်တက်တဲ့ပုဂ္ဂိုလ်အမြင့်တက်တဲ့ပုဂ္ဂိုလ်ကတစ်ထိပ်နဲ့တစ်ထိပ်ကျင်းမှာပုံမှန်လှမ်းတက်နေရနေရင်ပေါ်ရောက်ပါမလားဒီဟာအောက်ပြန်ဆင်းလို့ဆိုတော့အောက်ကျသွားမှာဟုတ်လားမလားအဲခုနဝရိယမထားတဲ့ပုဂ္ဂိုလ်ပေါ်တဲ့အာယုံမလွတ်တာမှတ်မယ်ဆိုတဲ့သူပြင်းစင်စင်လည်းမရှိဘူးရောရောရင်းရင်ဥတိအေစက်ဆိုလို့ရှိမှလည်းတော့အောက်ပြန်ကြနေတာဟုတ်လားအထက်ရောက်အောင်လို့တဲ့နေရင်းကပဲအောက်ပဲပြန်ကြနေတာဒီပုဂ္ဂိုလ်ကဒီလိုသားရဲ့ဆွဲအားခံနေရတာသိလို့မလားဒါတော့ဒီမှာသုံးအားသိရေးကြည့်တယ်ဟုတ်လားသုံးအားကောင်းမှုဆိုတာလည်းပဲဌာနကလည်းပြင်းကြတယ်လွတ်လွတ်ချင်းချင်းဒီဘုရားကအနည်းဆုံးတစ်ပတ်ပူကြစီရမယ်တစ်ပတ်ပူရမှငါ့ဘုရားအမကကြီးကောင်းမယ်ဆိုတာပေါ့လေလုပ်ငန်းကိုရဲ့အကျိုးတွေကိုကိုကကောင်းကောင်းလားလို့ပြီးတော့ဌာနပြင်းကြ။ဘယ်ကဲလုံးလုံးချင်းရှိရလဲ။ဟုတ်လား။လုံးလုံးချင်းရဲ့ဆိုတာလည်းပဲအခုသုခတရားရဲ့အကျိုးတွားတွေကိုစိတ်ဆင်ကြဲတယ်။ဒါတော့သုံးယူမှုသုံးမှုတွေလည်းလုံလောက်သွားနိုင်တယ်၊သူချင်းရဲ့စိတ်ဆင်ကြဲတယ်လည်းပဲချုပ်ယူသွားနိုင်တယ်။နောက်ဆုံးအရိယာမင်းကလည်းနိဗ္ဗာန်မျက်မှောက်ပြနိုင်တယ်၊ကိုဉာဏ်နဲ့နိဗ္ဗာန်မျက်မှောက်ပြနိုင်တယ်။အ ਨੇ စုအပေဘေးကလုံလောက်နိုင်တယ်ဆိုတော့ကိုတက်ပြီးအားထုတ်ရတဲ့ဒီတစ်ခါရဲ့အကျိုးတွားတွေကိုကိုကနားလည်လို့ဖက်တန်တဲ့ဗရာတရားတွေအဖြစ်ဟုတ်လားတရားတရားချင်းမှာဌာနကပြီဌာနချင်းမှာခုနဘုရားတုံးအားကောင်းတရားတရားလည်းပဲနေပြီဌာနကလည်းပြောင်းရပြီဆိုရင်တရားတရားလည်းအရှင်းကြီးဌာနကလည်းပဲအရှင်းကြီးဘူးဆိုလို့ရှိရင်ဘယ်ကတရားဝရိယလာမလဲတုံးအားဘယ်ကလာမလဲဟုတ်တယ်မလားတုံးအားမရှိဘူးဆိုလို့ရှိရင်ကိလေသာဆွဲအားကဘယ်တော့လွတ်မလဲကိလေသာဆွဲအားကမလွတ်တဲ့ပုဂ္ဂိုလ်ဟာကိလေသာအကြောင်းခံပြီးတော့မကောင်းကံတွေကြည့်ရခုနအပယ်ဆုံးရဲ့ဟုတ်တယ်မလားအတိုင်းကံကြည့်တဲ့အပယ်ဆုံးရဲ့သောမလားကောင်းကံကြီးလို့ရှိရင်လည်းလူဘဝနတ်ဘဝရကြံပြီးတဲ့ရကြံလို့ရှိရင်ဥနာတိဒုက္ခတွေကမဆုံးနိုင်အောင်ဒါတွေခံရပါဒါကြီးတွေ့ကြည့်လိုက်လို့ရှိရင်လေဟုတ်လားအမှန်ကရင်လို့ပြကောင်းရင်လို့ပြကောင်းတယ်အဲ့တော့အခုလူတရားတွေအားထုတ်လို့ဥပဒနာဉာဏ်ဤအစဉ်တိုင်းတည်းပြီးတော့နောက်ဆုံးအမြင့်လက်၄ပါးကိုသတ္တပတိနဲ့ဉာဏ်နဲ့မျက်မှောက်ပြလိုက်တာနဲ့
အပယ်ချင်းရဲ့ဟုတ်တယ်မလားအပယ်ချင်းရဲ့လောက်ပါတယ်ဒါတော့ကောင်းတယ်ဟုတ်လားအပယ်ကြစီတတ်တဲ့လောဘဒေါသမောဟဆွဲရတယ်ရှိတော့ဟုတ်လားသူဆွဲရမရှိတော့ဘူးဆိုလို့ရှိရင်အပယ်ကြနိုင်တော့အောင်မကောင်းတဲ့ကံတွေမရှိတော့ဘူးလောဘရိခာပြီးတော့မကောင်းတာတွေမလုပ်တော့ဘူးဒေါသရှိရင်ခံပြီးတော့မကောင်းတာတွေမလုပ်တော့ဘူးဟုတ်လားအပယ်ကြနိုင်တော့မကောင်းတာလောဘဒေါသမောဟတွေရှိတော့ရှိသေးတယ်ဒါပေမဲ့လို့သူတို့အရင်ခံပြီးတော့ကျဉ်းကျန်းတန်းတန်းပေါ့ဟဲ့လားမလားယူလောက်တာပြောဆိုတာအမှန်တဆိုးပါတဲ့အမှုရာတွေမရှိတော့ဘူးဘယ်တော့ကောင်းပါလဲဟဲ့လားမလားမရှိတော့ဘူးဆိုလို့ရှိရင်အပယ်လည်းမသွားတော့ဘူးပေါ့ဟိုတုန်းကမိုက်နေခဲ့တဲ့ပယ်လိုက်ကြမကောင်းဘူးကံဟောက်နေတယ်ပဲအကျုံးပေးတော့ဘူးနောက်ကံတည်းလည်းဘယ်တော့မှသာပြီးတော့မကြည့်တော့ဘူးဟောဒီနည်းနဲ့ဒီပုဂ္ဂိုလ်ဟာအပယ်သေးကလွတ်သွားတာအပယ်တန်မြာထိုက်တော့ပါတာဟုတ်မလားဒါရင်မဟုတ်ဘူးသုတိဘုရားခေါ်တဲ့ဤဘုရားနာဘုရားမှာခုနှစ်ဘုရားရဲ့တိုးပြီးတော့ကျုံရမယ်ဆင်းရဲဒုက္ခတွေလည်းအဲ့ဒါတွေကလည်းပဲဖြောက်သွားတာတပတ်တော့ကောင်းတယ်လေဟုတ်တယ်မလားအဲ့ဒါကောင်းတယ်အဲ့ဒါကောင်းတယ်အဲ့ဒါလေးဆိုရမယ်အဆုံးမခြင်းဝိညာဉ်ရဲ့ကျင့်စဉ်၆ခုကြီးအဆုံးမခြင်းဝိညာဉ်ရဲ့ကျင့်စဉ်၆ခုကြီးအဆုံးမခြင်းဝိညာဉ်သစ္စေ၆ခုသည်သုတ်သောသိမတင်ဝိညာဉ်သစ္စေ၆ခုသည်ဆိုတာအဆုံးမတင်ဆိုတာအနမတက်ကဆိုတဲ့အဘာသာပြန်နော်ဝိညာဉ်ဆိုတာကသံသာရဝတ္တဒုက္ခဟဲ့လားနော်သံသရာဆိုတာကယုံနာအကျင့်တွေပေါ့ဒါသံသရာဆိုသူတွားချဘသူပြည့်နေတဲ့ယုံနာတရားတွေဒီလိုကြာပြီးတော့အခုဒီကားတဲ့ဆက်နားရအားရမရှိပြတ်တယ်မရှိအဆက်မပြတ်မပြတ်မဆက်တခိုးဝဲဆုံးတာဒီတော့ဒီကြားထဲမှာအဝိဇ္ဇာတဏ္ဍတ္တနာပါလာတော့ကိလေသာဆင်းရဲတွေကိလေသာကြောင့်ခံပြီးတော့ကာမဟုတ်ခေါ်တဲ့သင်္ခါရဆင်းရဲတွေနောက်ဘဝတည်းဆင်းရဲကိုဆင်းရဲတွေဟဲ့လားနော်ဥပါကဆင်းရဲတွေဒါတွေတော့လည်းအဲ့ဒါဝတ္တဟုတ်လားဒီကမှတခါအာဟုတုတိစိတ်ကအကျိုးပေးမယ်ဆိုရင်အပေပရိစ္ဆေကစပြီးတော့အဲ့ဒီဘယ်ဘဝမှာဟိုလိုတော့ယုံနာနေဖြစ်ပြရတာဒါဒီခလဘလုံးပဲဖြစ်ရဟုတ်မလားအဲကောင်းတဲ့ဘဝကအခုလိုလူဘဝကောင်းတဲ့ကံကလူဘဝရမယ်ဆိုလို့ရှိရင်လူဘဝမှာလည်းလူတန်တရားပေါ့ဟုတ်မလားလူဘဝတန်တရားတွေပေါ့ပြီးတော့အဝိဇ္ဇာတဏဥပါဒဝတ္တတွေပေါ့ဆက်ရှိနေတာပေါ့အဲ့ဒါတွေပေါ့ဟုတ်မလားအဲအခုပတ္တပတိမေကအဲ့ဒါတွေထောက်ပြအောင်လုပ်လိုက်တာရှိတော့ဘူးလေပုံသွားပြီသူအားဖြင့်ဘေတံတရားပေါ့နော်ဘေတံတရား၆တွေပါတယ်အမှန်ကောက်တယ်အဲ့တော့သူ၆တွေသွားတယ်ဆိုလို့ရှိရင်ဘေတကလည်းပြုတ်ပြီဆိုတဲ့အိဒိကမရဘူးလားရတယ်ဘေတကပြုတ်သွားတယ်အပေတို့သွားပေါက်လမ်းနေတာအများကြီးဟုတ်လားသွားပေါက်လမ်းနေတာပါလေခုနအာယုနဲ့ပူပေါင်းပြီးတော့လောဘတွေအတိုင်းစားမရှိဖြစ်တော့လောဘရင်ခံပြီးတော့မတော်တာတွေပြောမတရားတာတွေပြောမတရားတာတွေမလုပ်ဘူးလားအဲ့ဒါအပေသွားတဲ့လမ်းပေါက်တော့ဟုတ်လားတကားအဲ့ဒါအပေသွားလမ်းဟုတ်လားအဲမဟုတ်ကြရည်မကျင်းလားကြရည်တွေ့ပြီဆိုလို့ရှိရင်အိုးဒေါသတွေဖြစ်နေဖြစ်တာဟုတ်လားအဲဒီဒေါသရင်ခံတဲ့စိတ်တွေကဒေါသရင်ခံပြီးတော့ပဇက်ကဘာဖြစ်လို့အမှန်တရားပြောတယ်သူများအကျိုးရအောင်ပြောတယ်ဟုတ်လားလက်ကလည်းပဲရောက်ချင်ရရောက်တယ်ဆိုတော့ဒါပဲသွားတဲ့လမ်းနေလေနော်ပြဲသွားတဲ့လမ်းနေပြဲသွားတဲ့လမ်းနေတော့ဒီတော့မိုင်မဲမှုတွေမာနတွေဥစ္စာမရှိတဲ့ဒါပဲသွားတဲ့လမ်းပေါက်တွေဟုတ်လားအဲတော့တော်တော်ပြည့်လိုက်လို့ကျေတော့အပေသွားတဲ့လမ်းပေါ်ဖိတ်လိုက်ပြီဆိုလိုတာကတော့ဒီသတ္တဘာမှာလောဘဒေါသမောဟကိုရှိသေးတယ်ဟုတ်လားမာနကိုရှိသေးတယ်ဒါပေမဲ့လို့အဲ့ဒီလောဘဒေါသမောဟအရွတ်ခံပြီးတော့အပေကျနိုင်လောက်အောင်ကာယကံတောင်းကြမှုကိုစီကံတောင်းကြမှုလောကတည်းအဲ့ဒါကြီးရှိတော့ဘူးလို့သာပုံသွားတာဟုတ်မလားအပေသွားတဲ့လမ်းပေါက်မပွင့်တော့ဖိတ်သွားတယ်ဟုတ်လားသိသွားပြီခုနလောဘဒေါသမောအကျဉ်းသားတွေပေါ့အတူကြစီတဲ့ဟာတွေကိုကျွန်းလာတာဒါကိုပြောတာနော်အဲတပ္ပအပါယဒွါရာနိရှိတယ်ဒီရဲ့ဒီတမေခေါ်ဒီတပ္ပတိနဲ့ဒီတပ္ပအပါယဒွါရာနိအပေလေးပါးကိုသွားတဲ့တကားတို့ကိုပြိတဟတိဖိတ်ဆိုပေး၏အပေလေးပါးလမ်းပေါင်းများတကားဖိတ်စီ၏ဟုတ်မလားအဲဆိုရမယ်အပေလေးပါးလမ်းပေါင်းများတကားဖိတ်စီ၏ပဲလေးပါလမ်းပေါက်များတရားသိစီအပဲလေးပါလမ်းပေါက်များတရားသိစီ
တတပတိမေရဲ့ဂုံတတိအခုကြီးကတော့ပြောရကြရှိပါသေးတယ်။ဒါကအရှင်ကုံကကြီးဒါတော့ကြောက်ရအောင်။ဒီနေ့ဒီခုတတပတိမေရဲ့ဂုံတတိအခုကြီးခြေကစပြီးတော့သတိဉာဏ်နဲ့ရှင်ဉာဏ်ဆက်လက်ပြီးတော့ရှင်းရှင်းပြရတဲ့ဓမ္မဒေသနာရဲ့ယေတိသနာကမ္မတာတော့ဓမ္မတော်နာကုတ္တကံစေနာဆွမ်းအာလုဘောကြောင့်ဉာဏ်နာပြီးတဲ့ဘုံယောဂီသူတော်ကောင်းတို့ရှိသာသနာတော်ကြီးကိုကြုံကြိုက်ခိုင်သူ့ရှိရတော့မေကောင်းစေကောင်းဆရာသမားကောင်းတို့အမိရပြီးတော့သရဘုံတရားကျမ်းနာရတဲ့အတိုင်းကျမ်းနာရလို့နတ်အောင်သာသနာတော်ကြီးသူ့ကျော်ကြီးနတ်အောင်အခုလိုစိတ်ရှင်စိတ်ထားကိုသုံးပြပေးတဲ့သီဗရာဘာဝနာတရားကြီးပြီးသွားတော့အထည်ပြီးတော့အထုတ်တဲ့ခဏမှလည်းစိတ်ရှင်စိတ်ထားပြီးမြင်မှားပြီးတော့တသိန်းတစ်သိန်းဉာဏ်တွေပွန့်ပွန့်ပွန့်ပြီးတော့ရုပ်ကြေနာတော်ကိုနာတော်ကိုကျင်းနာနိဗ္ဗာန်ကိုဆိုတဲ့ဆက်ရမျက်ဟောက်ပြီးတော့ပေမဲ့ကတည်းကအကြည့်တာဖြစ်ပြီးကုန်ဆုံးပြတ်ပြတ်သွားတဲ့ဒီကျိုးစားပွားများအထုတ်နိုင်ကြပါစေ။